မနေ့ကကုလသမဂလူ့အခွင့်အရေးညိလာကံမှာစပက်ရှယ်ရပိုတာမစ္စတာတောမတ်စ်အန်ရူယေအစီရင်ခံစာကိုတင်ပြပေးမှာပါ။မသားပြန်ပေးမှာပါ။မင်္ဂလာပါ။အမအော်စရာတွေထူကြတာတွေပါပါတယ်။ အဲ့တော့အဒီテーマကျွန်တော်တို့ထူကြချက်ပါပါတယ်။နံပါတ်၁ထူကြဆုံးကနိုင်ငံ၄အလုံးထဲမှာကျွန်တော်တို့ NUG အစိုးရကိုအပြင်းအထန်ပြုတ်ပါれဆိုပြီးတော့ပြက်ပြက်သားသားပြော ware တာနိုင်ငံရှိပါတယ်။အဲ့ဒီနိုင်ငံကတော့ check republic ပါ။

ပြပြတ data ng အစိုးရကိုအတိမတ်ပြတယ်ဆိုပြီးတော့ပြောသွားပါတယ်ဂျင်းအစိုးရတွေကတော့ဒီဒီ special reporter ရဲ့ဒီ mass Andrew ရဲ့ဒီစင်္ဃာဇာတင်ပြချက်တွေကိုသူတို့ဝန်အောင်စုနေတာသူတို့မှတ်ချက်ပေးတာတွေလုပ်တယ်ချက်ရပ်ဘလစ်ကတော့ဒီ ng အစိုးရကိုသူအစိုးရအနေနဲ့အတိမတ်ပြတယ်ဆိုတာကိုပြောသွားတယ်နောက်ထပ် Saint McGonzea ကအာဆီယံနိုင်ငံတွေအလုံးပြီးဝင်ပြောပါတယ်။အဲ့ဒီအဲဒီထဲမှာမဖိလစ်ပိုင်နိုင်ငံက session လုပ်တာမကောင်းဘူး session ကပျည်သူတွေရဲ့ဒီဒီဒုက္ခရောက်မဲ့ပျည်သူတွေကိုပိုပြီးဒုက္ခရောက်စေတယ်။အဲ့ဒီတော့ဒီသူတို့အာဆီယံကဒီ concerted engagement လို့ခေါ်တယ်အပြုသဘောဆောင်ဆက်ဆံရေးနိုင်ပြီးတော့မြန်မာနိုင်ငံဒီမိုဆီ transition နေဖြစ်ခဲ့တော့အဲ့တော့အာဆီယံရဲ့ဒီ transition ပြပိုးတို့ဒီအင်္ဂလိပ်မန်ကိုပဲလို့လော်တာပို့ပြီးတော့အစီအပြည်လဲဆိုပြီးတော့ဒုတနင်ငံကပဲဒီ session ကိစ္စကိုကန့်ကွက်ရက်ပက်ကပြောသွားပြီးမယ်လေသူရပြောဆိုချက်ကိုမဆာအန်ဒူကနောက်ပိုင်းမှာလက်မခံပါဘူးလို့ပြောပါတယ်နိုင်ငံတနင်ငံကအဲ့လိုပြောတဲ့သူလက်မခံပါဘူးဒီခွတ်စွတ်တိ့ဘာဒီအာလုံးစုပေါင်းပြီးတော့ collective ပေါ့နော် English မှာဒီ session ကိုလုံ့မှလာလင်အဓိကလုံ့ရတဲ့အကြောင်းရင်းကလဲ ကျောင်းပန်းရှင်ကြီးများစစ်ကောက်စီရဲ့ဝင်ငွေရလန်းနေအားလုံးကိုတို့ကောဖေးစောမှအဲ့ဒီရလန်းနေရနေမှာတို့တို့ကားတို့တို့ဒီအလွန်အမတန်တမှုကြီးတဲ့ဆက်လက်နှပ်ပစ္စည်းတွေဝယ်ပြီးတော့အဲ့ဒီလက်နှပ်ပစ္စည်းတွေကနေပြီးတော့ဒီမှာပြည်သူပြည်သားများကိုတို့တို့ဒီဆက်ဆံနေတာအဲ့ဒီတို့ကတခါအဲ့ဒီအဲ့ဒီလက်နှပ်ပစ္စည်းတွေကလည်းအလွန်အမတန်ဈေးကြီးတယ်ဗောမိတ်တေးနန့်လို့ဗောနော်ထိမ့်သိမ့်ဖို့ เอโรเปซสมุติឡើងมาដែរလင်ဒါပို့ပြီးထည့်အောင်မင်းအစ်တီယဲမမအွိုင်းနာ गेस्ट อินတရစီဗ်ဆိုတဲ့ဒီယင်းရန်နဲ့쟁ွေထုတ်လို့ရေးကိုပါဆက်ရှင်လုပ်ဖို့ဒါတွေအားလုံးဝိုင်းတောက်စုသွားကြတာကိုတွေ့ရတယ် ਪਰ မာဒါကျွန်တော်ကဒါနိဒတ်အနေနဲ့ပြောပြီးနေတာပါကျွန်တော်ညာတော့အခေါန်နားထောင်နိုင်ပါပါဘီအဲ့မှာသူက မဆာအန်ဒရူးရဲ့တောမတ်စ်အန်ဒရူးရဲ့အစည်းအဝေးခံစားသည်ဩဂတ်စ်လ25ရက်နေ့တွင်ဖြစ်ပျက်နေတာအားလုံးပါပါတယ်မြန်မာနိုင်ငံမှာဖြစ်ပျက်နေတာအားလုံးအသေးစိတ်ပါပါတယ်ဆိုလိုချင်တာကမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့ဦးထန်တလန်မှာဖြစ်ပျက်နေတဲ့ကိစ္စတွေအားစအကုန်ပါပါတယ်အသေးစိတ်အားလုံးဤပါပါပါတယ်နောက်ပြီးတော့သူပြင်းပြင်းထန်ထန်ကိုဒီဟို ကျွန်တော်ပြောသလိုပဲအမှန်တရားပဲကမြန်မာနိုင်ငံပြည်သူတွေခံစားနေရတဲ့ဟာတွေအလုံးကိုသူပြောသွားပေးပါလေပြီးတော့ဝိုင်းဝန်းဆွေးနွေးတဲ့နိုင်ငံအများစုကလည်းအလုံးထောက်ခံပြီးပြောတယ်အဲ့ဒီတဲမှာမှ NGO တွေမှဆိုရင်လေအသေးစိတ်ကျွန်တော်တို့ဒီဒီထန်တလန်းမှာခရီးရန်ဘုံတော်ကြီးပတ်စာရဲ့ဒီလက်ချောင်းကိုဖျက်ပြီးတော့လက်စွပ်ယူသွားတဲ့အကြောင်းအဆာပါပါတယ်အဲ့ဒါခရီးရန်ဆိုလစ်ဒဲတီအဖွဲ့ကနေတင်ပြပြီးသွားတာပါဆိုလိုချင်တာက ကမ္ဘာလုံးကိုမြန်မာနိုင်ငံမှာဖြစ်ပျက်နေတာအလုံးကိုအသိစိတ်တင်ပြပြီးပါတယ်တို့ဥတီဂျက်ကအာလုံးတောင်းဆိုတာအများစုပြောနေတာကအထူးသဖြင့် NGO တွေအများစုက NGO အဆိုးရအ NGO အဆိုးရပေါ့နော် NGO အဆိုးရကိုအသိမှတ်ပြုဖို့စစ်ကောင်းစီကိုအသိမှတ်မပြုဘဲဟိုအသိမှတ်မပြုဘဲဆန့်ကျင်ကြပို့ပြီးတော့ ဒီလူခွင့်ကောင်စီကသူရဲ့လုံပိုက်ခွင့်မန်တဲကနေတည်ဆင်းဘို့ဒီလူညီင်းကောင်စီကိုဒီတာဝန်ရှိတဲ့လူတွေကိုအရေးယူဖို့အကောင့်တေဘယ်လတီဖြစ်ဖို့အတွက် ICC ပို့ဖို့အဲ့ဒါတွေကသူတို့ကပုံဝင်လင်တောင်းဆိုပြိမဲ့တောင်းဆိုတယ်နိုင်ငံကြီးများကတော့အဲ့လိုပုံဝင်လင်မတောင်းဆိုပြိမဲ့လဲတာဝန်ရှိတဲ့လူတွေကိုဒါမစက်သုံးလဲပြောပါတယ်အင်ပူနတီလူညီင်းချမ်းသာခွင့်သူတို့ဒီအရေးယူခြင်းမခံရတဲ့အတွက်အခုလိုဆက်လက်ဖြစ်နေတဲ့အတွက်ဒီလူတွေကိုအကောင့်တေဘယ်လတီ တော်ဝင် যুব ਲੋ ဘုတ်တို့အတွက်ထည er. so, no, ့်ပြောတယ်နိုင်ငံကြီးတွေကလည်းဤသဘောမျိုးပဲပြောတယ်ပြောခြင်းတာကလူခွေးရေកောင်စီญาနေတသိင်ဒီကုလသမဂ္ဂကိုအစည်းအဝေးခန်းနဲ့ခံမှာအထူးညှိနှိုင်းງານကိုအစည်းအဝေးခန်းနဲ့ခံမှာအဲ့လားဒီပါလာပြီးတော့လုံခြုံရေးကောင်စီญาနေတသိင်ရဲ့ဒီတာဝန်ရှိတဲ့လူများဘောနော်ဒီပြစ်မှုကျွလုံတဲ့ยาဆော့သားများကို ICC တရားရုံးကိုတရားဆွဲဘောအဲ့လိုမျိုးကိစ္စတွေအဓိကသူလို့ပြောဆိုတယ်ပြီးတော့လက်နဲ့ညောင်းချရေးပိတ်ဆို့မှုတွေကိုပြောဆိုတယ်အခုကျွန်တော်သူ့ရဲ့အစည်းအဝေးခန်းစာကို savvy มาดามเยบีมาပါ damage ကျွန်တော်ပြော들လို့ပဲဟိုအသေးစိတ်တော့မဟုတ်ပါဘူးဘာပြောလို့လဲဆိုတော့အကြအကြီးဖြစ်မှာဆိုလို့ကျွန်တော်ခုင jections ၄တက်ခွင့်ပြုမှာမာသူပြောတာအဲ့ဒါမှာကျွန်တော်နားနဲ့ကြားမှာပါနောက်ဖုံးတစ်လုံးလာနေကျွန်တော်66အ48ချိန်မျိုးကုလကကုလလဲကုလတော့မကလူခွင့်ရရပုံမှန်အစည်းအဝေး66ချိန်မျိုးအစည်းအဝေးပါ22ရက်နေကမနေ့ကခြင်းပါတာပါ regular session မှာ သူပြောတော့မှာဆံငါမင်းတူကိုပြောခွင့်ပြေးပါမယ်တဲ့။တောတောမတ်စ်အန်ဒရူးကိုပြောခွင့်ပြေးပါဗျीတဲ့။ဒီသူအဆပြောတာတော့သူ့ကို report ဒီသူ့ကိုမန္တိတ်ໄປတာဘောเนาะမန္တိတ်ໄປတာအတွက်သူ့ကိုတော့ပို့လောက်ခွင့်အသေးစားအစင်းစာတင်ပြပြီးရတဲ့အတွက်ယေစုတင်มาတယ်တဲ့။နမနိုင်ငယ်အနေသာဒီတဲ့။ပို့ပြီးတော့စိုးွားလာပြီးတော့ဒီစိုးွားလာပြီးတော့အခုဆိုရင်ဒီနှစ်ဖက်ဒီလူတွေသေဆုံးနိုင်တဲ့ ซี้ปฏิบัติขาดดีดองเพลละบาบีแหละอะเรายาเล็กก็တော့แหละแคสโทรฟิโซรอัลวามดานโหอเปญทันมั้ยบ่เนาะยาเล็กนี่ก็တော့ไม่เก้างูบ่อดีอดีอานาติ้งพี่แล้วดีเสร็จละมาบ่ အနာသိစကောင်စီကလူ1200ကိုတက်လိုက်ပါပြီတဲ့လူ6000ကျော်ကိုပြည်ပြင်းတဲ့တပ်ဖြန့်စီထားပါပြီတဲ့အဲအနေပြီးမှာတဲ့လူ2000 3500ထောင်ဘောန2000ကျော်ကိုအတင်းကြရွှေပြောင်းခိုင်းလိုက်ပြီးအခုဆိုရင် ပြပြင်းမှာတစ်ပြည့်တန်းဆောင်နေတဲ့လူက half million တန်းတဝက်လူငါးသိန်းလောက်ရှိနေပါပြီတဲ့အဲ့ဒီစစ်ကောင်းစီကလမ်းထဲမှာလူတွေကိုပိတ်တတ်တယ်လူတန်းမှုလုပ်တယ်ပေါ့နော်လူတွေကိုရိုက်တယ်အဲ့ဒီမှာအတင်းကြက်တက်ပြီးတော့ဖမ်းစီတယ်နှိပ်စက်တယ် ပြီးတော့애လူတွေအားလုံးကိုအတင်းကျပ်ဖန်ဆီချုံထောင်နေတယ်တဲ့ပြီးတော့သူတို့တွေကဒုံးကြည့်တွေလောင်ချားတွေနဲ့လည်းတက်ခတ်နေတယ်တဲ့ပြီးတော့ရွာတစ်ရွာလုံးကိုလည်းတဲ့လေမြန်နဲ့ဘုံကျဲတယ်တဲ့ပြီးတော့ ဒီ2လုံးကိုလည်းမိရှုပ်ပြတယ်တဲ့ပြီးတော့အရက်သားပြည်သူတွေအားလုံးကိုလည်းပေါ်တာဆွဲတယ်တဲ့ပြီးတော့အဲ့ဒီပေါ်တာဆွဲပြီးတော့လူသားဒိုင်းနေနေလှုပ်ဆောင်နေတယ်တဲ့ပြီးတော့အလွန်အမတအရေးကြီးတဲ့ဒီလူသားချင်းစာရင်အကူအညီပေးမှုကိစ္စတွေပေါ့နော်အစားအသောက်ပေးဝေမယ်လူသားဒီအရက်သားပြည်သူတွေအားလုံးကိုပေးမဲ့ကိစ္စတွေကိုလည်း ပီလမ iao ဘလော့တာစီပြေဆိုထားပါတယ်တဲ့အဲ့ဒီအေးကနေပြီးတော့ထွက်ပြီးတင်းဆောင်နေရတယ်သူတို့ပဲအတင်းကြမောင်းထုတ်လိုက်တဲ့လူတွေကိုရ ෝජ င်နာကတရားလုံးကိုသူတို့မီးရှို့တယ်တရားလုံးကိုဘုံကျဲတယ်ပြီးတော့သူတို့ပဲအဲ့ဒီလူတွေအားလုံးအတင်းကြမောင်းထုတ်လိုက်တယ်အဲ့ဒီမောင်းထုတ်တဲ့လူတွေစားဖို့သောက်ဖို့ခက်ခဲဖြစ်နေတာကိုဒီကအကူအညီပေးမဲ့ကိစ္စကဘူးလေ အခုကြီးပေးလို့မရအောင်မမလိုပြောရင်တော့ဖြတ်လေးပြတ်လောက်ထားတာဘုပြောချင်တာတို့ပိတ်စုတ်တားစီနေတဲ့အဲ့ဒီချိန်မမあれခလေးတွေပါတို့ခွင့်မလုပ်ဘူးတဲ့ခလေးတွေပါပါပါတယ်တဲ့အဲ့ဒီချိန်မမ ကလေးတွေကုန်တော့ဘူးအဲ့ဒီကလေးတွေမှာ95ရောက်တော့ကလေးငယ်များกูပါတို့တာလိုက်ပြီတဲ့အဲ့တည်းမှာဆလေးလသားကနေပြီးတော့9နည်းတဲ့ကလေးတွေကြီးပါပါနေတဲ့ကလေးငယ်95ရောက်ပါနော်အဲ့ဒီကလေးငယ်များကိုတဲ့လမ်းပေါ်မှာကားနဲ့တိုက်တာတနတ်နဲ့ပြစ်တာ พี่เราลองฌาเรยเนะเป็ดอะไรเนี่ยตีส่งตัวอ่ะแกอะไรจํามางาโรปุ2ครู่ย่าหาบาระเด้คลิ้งเอี้ยงากูเทา2ยောက်บ่เนาะ တံကြိုရည်နဲ့တုတ်ထားပြီးတော့မိရှို့လိုက်ရတယ်။ဒီစစ်ကောင်စီကပြည်သူတွေရဲ့ freedom right တွေ၊လူခွင့်ရတွေ၊အခြေခံရခွင့်တွေ freedom of expression ၊လူလတ်စွာသာနာဖို့တို့ဘူးတွေကိုစနစ်တကျပိတ်ဆို့တားဆီးထားတယ် ပြီးတော့ကိုယ့်ရဲ့ပုဂ္ဂလကပိုင်ဆိုင်မှုတွေ right to privacy တွေအဲ့ဒါတွေအားလုံးလည်းတားဆီးထားတယ်ပြီးတော့တရားစီရင်စနစ်လွတ်လပ်တဲ့တရားကြီးရဖို့လည်းတားဆီးထားတယ် free press ပေါ့နော်ဒီဒီလွတ်လပ်တဲ့မီဒီယာတွေကိုလည်းမဖြစ်အောင်တားမြစ်ထားတယ်လူတွေရသင်းရထိုက်တဲ့တရားဥပဒေရပိုင်ခွင့်နေပေါ့နော် the right of justice ဆိုတော့အဲ့ဒါတွေအားလုံးလည်းမရရအောင်အကုန်ပိတ်ဆို့တားဆီးထားတယ် ကိုအမှန်နေပါပြီးတော့ internet တွေအားလုံးကိုလေစီစီလုံးနေတယ်တိမ့်ကျထားတယ်တူဒါလေးတရားပြောတယ်အဲ့တော့ငါသတင်းຫນောက်တရားနဲ့ဇကားပြောရတယ်အေးသတင်းຫນောက်တရားဟာတတင်းတင်ပြတဲ့အတွက်တတင်းကိုတော့ပို့ဘော်နော်တတင်းကိုအစည်းအဝေးခံတဲ့အတွက်ညှင်းပန်းနှိမ့်ဆက်ခြင်းခံလာတယ် အဲ့တော့သူ့ကိုအရိုက်ခံရတယ်ပြီးတော့၄ရက်သူ့ကိုဖမ်းဆီးဆုံးအောင်ခံရတယ်ပြောကျင်တယ်ကဘာမမသတ်မှတ်ထားတဲ့နိုင်ငံေကာမှာရှိတဲ့ဥပဒေသားများအားလုံးလူအခွင့်ရေးနဲ့ပတ်သက်တဲ့ဥပဒေသားများအားလုံးကိုအပြင်းအထန်ကြူးလွန်နေတာကိုအကုန်လုံးသူစင်ခံသွားပြီးမြန်မာနိုင်ငံမှာတကယ်ဖြစ်နေတယ်ဆိုတာကိုဖြစ်နေတဲ့အတိုင်းသူစင်ခံသွားတာအဲ့တော့သူဒီလူကုလသမဂလူအခွင့်ရေး အထူးကိုစလေဖြစ်တဲ့အတွက်လူနိုင်ငံနေကကသတ်မှတ်ထားတော့ international non လို့ပြောတော့နိုင်ငံနေကမှာရှိတဲ့တကက်အရေးကြီးတဲ့လူအခွင့်ရချို့ဖောက်မှုတွေအလုံးကိုပြည့်ပြည့်နဲ့တန်စစ်ကောင်းစီကကျွလွန်နေတယ်ဆိုတာကိုသူ့အစင်ကစားမှတင်ပြနေတာမြန်မာနိုင်ငံမှာဖြစ်တဲ့ကျွန်တော်ပြောနေတဲ့ evidence သက်သေများနဲ့အတူ data facts တွေအချက်လက်တွေနဲ့သူတင်ပြပေးနေတာ အခုတည်းディစကွန်စီတွေကနောက်နောက်ထပ်စပောင်းနီးတဲ့တခု ਨੇ တာဘီကျူရုံ裡面มีတယ်အဲ့ဒီနီးတဲ့ကတော့သူတို့ဖမ်းဆီးခြင်းနဲ့လူဝရန်ထုတ်ထားတဲ့လူတွေကိုတော့ဖမ်းလိုက်ခြင်းမှာမတွေ့ရင်အဲ့ဒီအိမ်မှာရှိတဲ့မိသားစုဝင်တွေမှာဖမ်းချုပ်ထားပြီးအဲ့ဒီမိသားစုဝင်တွေထဲမှာမှာအဲ့ဒီမိသားစုဝင်ကလီးငယ်လေးတွေကိုပါဖမ်းတာပြီးအဲ့ငယ်ဆုံးကလီးငယ်ကသူပြောသူ1000လားဒါပဲရှိသေးတယ်လေ အဲ့ဒီအဲ့လိုတို့ဖမ်းကျင်တဲ့လူကိုရဲတွေထောင်လန်းရဲတွေကဘယ်နေရာမှာရှိမှန်းတို့မသိတဲ့အခါမှာတဲ့တို့ဘယ်လို့မှမဒီလူတွေကိုဘယ်မှာရောက်နေမှန်းမသိတဲ့အခါမှာအဲ့ဒီမိသားအဲ့ဒီလူတွေရဲ့မိသားစုဝင်အိမ်များကိုလာပြီးတော့မိသားစုတွေကိုကိုးစားဗောနော်အဲ့ဒီလူတွေရဲ့ကိုးစားဖမ်းွားတယ်အဲ့ဒီဖမ်းခံရတဲ့လူတွေက199ယောက်ရှိနေပြီအဲ့ဒီ199ယောက်ထဲမှာအငဲဆုံးခလေးကတဲ့ အဲ an, uh, bo, no? ့တန no? uh, ok ်းအဲ့တန်း30 week ပေါ့နော်ဘတ်30ပဲရှိသေးတယ်30ဘတ်ပေါ့နော်20 week ပေါ့တော့ငတ်လာတာပေါ့ဒါချမ်းမြေပေါ့ပဲရှိသေးတယ်အဲ့တော့ဒီစစ်ကောင်းစီက အုပ်ရှိနေတဲ့ရొင်ဂျာများတရှိနေမှုကိုလည်းညှင်းဆန်းနေတယ်ရొင်ဂျာများရဲ့နိုင်ငံသားဖြစ်မှုကိုလည်းညှင်းဆန်းနေတယ်ရొင်ဂျာများရဲ့ညှက်လက်ဆွာတွာလာကွင်းနေအလုံးကိုလည်းညှင်းဆန်းနေတော့တယ် အဲ့တော့2017ခုနှစ်မှာအဲ့ဒီရိုဟင်ဂျာများကိုပြစ်မှုကျူးလွန်ခဲ့တဲ့အဲ့ဒီစေင်ကမန်ဒါဗိုနိုအဲ့ဒီခေါင်းဆောင်ကပဲအခုလက်ရှိအုတ်ချုပ်နေပြီဆက်လက်ပြီးတော့2017ခုနှစ်ကရိုဟင်ဂျာများကိုဒီယူမျိုးလုံးတက်ပြတ်မှုကျူးလွန်ခဲ့တဲ့အဲ့ဒီစစ်ခေါင်းဆောင်ကပဲအခုလက်ရှိအုတ်ချုပ်နေတဲ့အတွက်အခု ဒီကိင်းမှာကြံခဲ့တဲ့လူငင်းစာ6သိန်းပေါ့လူငင်းစာ6သိန်းပေါ့ရခိုင်ပြည်နယ်မှာကြံခဲ့တဲ့6သိန်းရဲ့ဒီအလွန်အမင်းအန္တရာယ်အရှိန်ကိုရောင်းနေပြီတဲ့ဘာသောငကူကပဲကျွလွန်ထားတဲ့ရာစော့သားတီသူဆက်လက်ကျွလွန်ပါလိမ့်ဒါကသူဆိုလိုချင်တာ ကျမကြီးလွတ်သားတွေကျမကြီး the right to hell ပေါ့နော်လူတိုင်းကျမကြီးရမယ်အခွင့်အရေးဖြစ်တဲ့အတွက်ကျမကြီးလွတ်သားတွေကျမကြီးနဲ့ပတ်သက်တဲ့တသဆိုင်ရာပညာရှင်တွေကဒီလိုကပေးကာလာကြီးမှာသူတို့အန်ဒီရီဒီကိုရင်ဆိုင်ပြီးတော့ပြည်သူတွေကိုကျမကြီးဆောက်ရှောက်မှုပေးနေတယ် အစ်ဒီထဲမှာမအစ်ဒီအစ်ဒီကနာတုံးကဒီချမိုင်းလှုပ်သားတွေက CDN လုံးရလှူရှားမှုကိုပြုလုပ်လာတဲ့အခါမှာလေသူတို့တွေကိုအဆက်ခွဲခြင်းသူတို့ကိုဖန်စီခြင်းနှိတ်ဆက်ခြင်းတတ်ဖြတ်ခြင်းဒီကိုဒီချမိုင်းလှုပ်သားတွေပေါ့ရှားမွန်လေးနတ်စမတ်တွေကိုပြုလုပ်နေပါတယ်တဲ့ เพราะงอาเซียนวันตี๋ยวเนี่ยပြောရတယ်တူဆီယံวันတိ๋ยวကသူ쇠꾸တနေတဲ့အချိန်မှာပေါ့နော်လူနာတိ๋ยวကို sorry ပါ쇠꾸တနေတဲ့အချိန်မှာပဲဒီစစ်တပ်ကဝင်စီးပြီးဖမ်းနေဖမ်းစီးတယ်ဖြက်စီးတယ်နှိပ်စက်တယ်ပြီးတော့သူ့မှာသူ့မှာရှိတဲ့သူငွေချင်းတွေအကောင်လုံးကိုရိုက်တဲ့တယ်ဖမ်းစီးတယ်ပြီးတော့အဲ့ဒီမှာရှိတဲ့ medical equipment တွေအားလုံးစေဝါနဲ့ပတ်သက်တဲ့ပစ္စည်းတွေအားလုံးဖြက်စီးသွားတာဆိုတဲ့သတင်းငားမှာရှိတယ် အဲ့တော့အဲ့ဒီတို့ဒီဂျမားကြီးနဲ့ပတ်သက်တဲ့အဆောင်ဦးတွေကိုစနေတိကြာတိုက်ခိုက်နေတယ်အဲ့ဒီအဲထဲမှာအခုဒီဇန်နဝါရီဒီအဲ့နေပြတော့ဇန်နဝါရီဆိုရင်255ဂျမားကြီးအဆောင်ဦးတွေအတိုက်ခိုက်ခံထားပြီတဲ့အဲ့ဒီအဲ့ဒီမှာဒီစစ်ကောင်စီက600တော့ဂျမားကြီးဝန်ထမ်းများကို ဝရံနေထုတ်ထားပြီးတော့သူတို့တွေအားလုံးကိုပုတ်အောင်စည်တယ်ပေါ့ force to hide in ပေါ့အတင်းအကျပ်တင်းဆောင်သွားအောင်ပြိလှုပ်ထားတယ်တဲ့ဒါမဲ့သူတို့တွေအဲ့လိုမျိုးအတင်းအကျပ်သူတို့ကိုတင်းဆောင်ခိုင်းတဲ့ပုံစံမျိုးနဲ့ဝရံနေထုတ်ထားပြီးမယ်လေအများစုကတော့တဲ့သူတို့အသက်အန္တရာယ်ကြီးရဲရာနေပြီးတော့ယနေ့ထိလူနာမြားကို

မြန်မာနိုင်ငံရေးတော်မို့တော့ဘူးဒေသဆန်ရောကဘာကြီးကိုပါချိန်ခြောက်နေတာတဲ့။ဘာပြုလို့လဲဆိုတော့မြန်မာနိုင်ငံနဲ့ဘော်ဒါနေတဲ့နိုင်ငံတွေကလဲသူတို့လည်းဖုန်း YouTube တည်းနေနိုင်ငံဖြစ်တဲ့အတွက်မြန်မာနိုင်ငံကနေ t ဂျီတူမြား right to help ကျမရဲ့ social movement ပဲခံရတဲ့ခါကြတော့ယခုလို covid ကာလမှာกระโดด out variant တွေမြန်မာနေကနေတဆင့်အညာကျဉ်းနိုင်ငံတွေအများစုပါကူးဆက်ပြီးဒုက္ခရောက်စနေကြနေဖြစ်တဲ့အတွေ့အဲ့တော့ the right to help လူတိုင်းလူတိုင်းကျမရဲ့ social movement ပဲခံခွင့်ချင်းသည်ဒေသဆိုင်ရာကမ္ဘာကြီးကိုပါချင်းချောင်းနေတယ် ဒီက si so, so, ောင်စီကဂျမနနိုင်ငံမှာရှိတဲ့ပြည်သူများကိုစနစ်တကျတိုက်ခိုက်နေတယ်အရရောဂျစ်စကောင်စီဟာ crime against humanity လူသားမျိုးနွယ်မှုဆိုင်ရာอาရာဇမှုကိုကျူးလွန်နေတယ်ကျူးလွန်နေတယ်

အဲ့တော့စစ်ကောင်စီဟာ crime against humanity လူသားမျိုးနွယ်စုဆိုင်ရာရာဇဝတ်မှုတွေကိုကျူးလွန်နေတယ်။အဲ့ဒီထက်မှာမှ IIMMIBIM International Investigation Mechanism for Myanmar ရဲ့ဒီမြန်မာနိုင်ငံဆိုင်ရာအချက်လက်ရှာဖွေရေးမစ်ရှင်ရဲ့တွေ့ရှိချက်များအရစစ်ကောင်စီဟာကမ္ဘာကြီးမှာအလုံးအမတန်ပြင်းထန်သောရာဇဝတ်မှုများကိုကျူးလွန်နေတယ်။အဲ့ဒီထက်မှာမှ တစ်ဖြည်းချင်းညှိမှန်းချင်းအတင်းကျက်လူတွေကိုဖြောက်အလောင်းဖြောက်ဖြဲ့ချင်းလူတွေကိုပေါက်ပြားအောင်လှုပ်ချင်းမျိုးစုံပြီးတော့ဒီအမျိုးသမီးများကိုဗလက်ကအရလှုပ်တဲ့လှုပ်ချင်းဒါမျိုးအပိန့်များအားလုံးကိုပြင်းပြင်းထန်ထန်ကဘာပေါ်မှာအပြင်းထန်ဆုံးရအောင်မှုများကိုကျူးလွန်နေတယ်ဆိုပြီးသူရပိုရ်ရာသာဦးပြောတာဒါကြောင့်စစ်ကောင်စီသည်ဂျွန်မန်ရှင်းကြီးများသည် crying against humanity လို့ခေါ်တော့လူသားမျိုးနွယ်မှုရဲ့ဆင်ရာရာဇဝတ်မှုကိုကျူးလွန်နေပါတယ်ဒါကကပကုလသမဂ္ဂရဲ့56 56ချိန်မြောက်လူ့ခွင့်အင်ကြီးလကမှာတရားဝင်ပြဖို့လုပ်နေတာဒါတဲ့အာလုတီတမိုင်းမှာ မြန်မာနိုင်ငံအနေဌာအမြန်မာနိုင်ငံအနေでတဖြည်းဖြည်းယွယွန်းလာပါပြီတဲ့အဲ့ဒါနဲ့အညီ National Unity Government ကြီဖွဲ့စည်းထားပြီးပြီအဲ့ဒါဒီတရားဝင်လွတ်တော်ကိုယ်စားလှယ်များ CRP ရဲ့အနေဖွဲ့စည်းထားတဲ့အစိုးရအဖြစ်ဖွဲ့စည်းထားပြီးပြီတဲ့အဲ့တော့အဲ့ဒီ NUG အစိုးရဒီ အရင်အစိုးရဖွဲ့ ਨੇ ဒီတိုင်းသာခေါင်းဆောင်များပူအောင်ပြီးတော့ဖွဲ့ထားတဲ့အစိုးရတစ်ဖွဲ့ပေါ်နေပါပြီတဲ့အန်ယူဂျီမှာ33ဝန်ကြီးနေရာကနေပြီးတော့အမှုသမီရှင်းနေရာရှိတဲ့အတွက်25နေရာကိုတော့အမှုသမီတွေပါလာဖို့တွေးရတယ်တဲ့အန်ယူဂျီအစိုးရဖွဲ့တယ်မှာ အနုကြီးကဒီရေတိုတက်မှုတွေတွေ့ရတာဘောနော်အခုလိုမြို့သိမိတွေပါနေရာပေးထားတယ်ဆိုတာအနုကြီးကနိုင်ငံတကာနိုင်ငံတကာကထောက်ခံမှုလည်းရပြီတော့တို့ဒီ အရင်ကအချူလွန်ခဲတဲ့ဒီရာစုမြားအတွက်လည်းအကူအညီပေးနေတဲ့အတွက်ဇွန်လလမှာ ICC မှာသူတို့ဒီမြန်မာနိုင်ငံကို jurisdiction ပေါ့နော်မြန်မာနိုင်ငံကိုဒီရာစုမြားအတွက်အရေးယူလို့ရတယ်ဆိုတဲ့အကြောင်းသူတို့ပြည်ဝင်အတိမဲပြူလက်မှတ်ထိုးတာကြီးပညာလိုက်တဲ့အတွက်တန်ယူရအစိုးရပြီးဒီရာစုမြားကိုဒီ ICC ပို့ဖို့အတွက်ဒါကူညီပေးနေပါဗီးတဲ့ အဲ့တော့စီကောင်စီရဲ့ဘုလိုမတရားပြည်သူတွေကိုလုပ်နေတာကိုကြော်လွှားဖို့တွေ့။အန်ယူဂျီအစိုးရကပြည်သူပြည်သားများကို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 ကာကွယ်ကွန်းရှိတယ်ဆိုတာကိုညညာပြီးတော့ခဏတော့အရက်သားတွေတိုင်းသားများအနေနဲ့ပူပေါင်းပြီး People Defensive Forces ပြည်သူကာကွယ်ရေးတပ် PDF ကိုဖွဲ့စည်းလာဖွဲ့စည်းလိုက်ပြီး အဲ့တော့အဲ့ဒီ PDF ဖို့စေများကတချွတ်ကြီးရွာများမှာပြည်သူတွေကိုကာဝေးပူပူလုပ်နေပြီတချွတ်ကိစ္စတွေမှာတော့ဆေးရည်တာဂက်တွေနဲ့မဲလတီဒိုင်ဘက်စ်တက်ဘတ်ကိုတာခိုင်းနေတာကိုတွေ့ရပြီတချို့တာခိုင်းမှုတွေစလုံနေပြီ အမေ80အများစုတော့ PDF တက်သားများဟာတဲ့မပြည့်မစုံလက်မှတ်တွေအထူးသဖြင့်၎င်းတို့လက်မှတ်တွေပေါ့၎င်းတို့လက်မှတ်တွေတစ်ခါတစ်ခါပြည့်လက်မှတ်တွေနင်းရပေအသုံးပြုပြီးတော့သူတို့လောက်ဆောင်နေရတာဟာတဲ့ဒါ့ပြင်စစ်ကောင်းစီရဲ့တက်တွေကတော့အဲ့ဒါကို ပြန်လဲတုတ်ပြန်နေနေအင်ดิစခရီမနိတ်အတက်လို့သူကပြောပါတယ်လုံးဝလုံးဝဘာမှမချင်းချင်ပဲအကုန်လုံးကိုဆွတ်ဆက်ပြီးတော့တာလွန်အင်အားနဲ့ပြန်လဲတုတ်ပြန်နေတာကိုတွေ့ရတယ်တဲ့ပြီးခဲ့တဲ့နှစ်ပတ်မှာပဲတဲ့လွန်ခဲ့တဲ့ last 2 weeks အလုံးမှာပဲအဲ့တော့ အ <nd biết mé Cal ais> the ဲ့ဒီလက်ပြရဲ့နံပါတ်မှာပဲအဲ့ဒီကနာတော်ကစစ်ကောင်စီတပ်များကအပြင်းထန်တာလွန်အင်အားတွေနဲ့ရွာတွေအမြောက်များကိုမိရှို့ပစ်တယ်ဖျက်ဆီးပစ်တယ်အကြီးကျယ်လေဒီတတ်ခိုက်တယ်အဲ့ဒါတွေအလုံးကြီးလေ I witness by video လို့ပြောတယ်ဗီဒီယိုကနေတော့သူအကုန်တွေ့ရတာပြီးသားလေပြောချင်တာကဒီခံတလန်တို့ဘားတို့ကိစ္စကိုပြောချင်တာပေါ့ အဲ့ဒီမှာတို့လုပ်နေရနေမှာလူတွေအမြောက်အများဟုတ်တတ်ပြတဲ့အထူးသဖြင့်မိသားစုဝင်တွေကိုတတ်ထဲတာအဲ့ဒါဒီအာလုံးတို့ကျူးလွန်နေတာဗောအဲကြီးပါဒီမှာတွေ့နေရအောင်သူသူကတော့ deeply disturbed ဗောနော်အလွန်အမင်းစိတ်နောက်ရှက်ဖြစ်เสียကြကြီးအလွန်အမင်းစိတ်မကောင်းเสียကြကြီးပါအဲ့အဲ့တော့ဒီဒီဒီနှစ်ဖက်လုံးလူများအာလုံးဗောနော်နိုင်ငံေကာလူခွင့်ရတဲ့နိုင်ငံေကာလူသားချင်းစာနာမှု ဥပဒေများကိုလေသာလိုက်နိုင်ကြဖို့သူတို့တောင်းဆိုပါလေ။အဲဒီထဲမှာမှဒီကုတ်ရဲ့ကန်တဲ့ပုံတော့လူတွေလိုက်နိုင်ရမယ့်ခြင်းုပ်တွေအလုံးန یشنل ယူနတီဂါဗာမန့်ကညင်ညာထားတာလည်းပါပါလေ။န یشنل ယူနတီဂါဗာမန့်ကနိုင်ငံတကာဥပဒေများကိုလေသာရမယ်လိုက်နိုင်ရမယ်တော့ဒီစစ်ပွဲတွေမှာအဲ့ဒါတွေအလုံးညင်ညာထားတာ ไอ้ตัวตัจาลูดิอารองเลยไอ้ลูกรีซ่าไล่นาโบกอดดอคอนเดตดีจิ้งวูดิรีซ่าไล่นาโบกูตัวดาวซูบาร์เเร သလောက်တွေဖြစ်ပြနေပြီပဲလေတဲ့သလောက်တော်ဖြစ်ပြနေပြီမြန်မာနိုင်ငံမှာရှိတဲ့ရဲရင်တဲ့လူတွေနိုင်ငံသားတွေဒီ CDN လှုပ်ရှားမှုတွေပြည်သူပြည်သားတွေအစ်တီထဲမှာဒီစေဝန်တန်းတွေအစ်တီထဲမှာစစ်တပ်ကနေထုတ်ပြလာပြီးတော့ CDN လှုပ်တာတဲ့ရဲဝန်တန်းတွေစစ်သားတွေအားလုံးကလည်းရဲရင်စွာနဲ့တို့ရဲ့နိုင်ငံရဲ့အနာဂတ်တို့ရဲ့နိုင်ငံရဲ့တို့အနာဂတ်ကလင်းငယ်များအတွဲတို့ဒီဆက်လက်ရုန်းကန်လှုပ်ရှားတိုက်ပွဲဝင်နေကြဆုံးပဲလေ over 5000ပုရဇာ9000နဲ့ပုံမျိုးနဲ့ဒီဒီစံနာပြတဲ့လူတွေကကြီးကြီးရွာတွေမြို့တွေတောတောင်တွေမှာအစအဲ့လောက်စံနာအဲ့လောက်ဖိနေဖိနေနေတာတော့သူတို့ဒီနေ့စဉ်နေတိုင်းသူတို့ရဲ့စံနာတွေကိုထုတ်ပေါ်ပြီးလမ်းပေါ်မှာယနေ့ဒီတောင်းဆိုစံနာပြနေကြတုံးပေတဲ့။ဒါလောက်အန်ရဲ့များနေတဲ့ကြာကား နာမည် meme အဲ့ဒီအဲ့ဒီ producer တွေရဲ့လှလတ်မှုတွေအသက်အန္ဒီရဲ့ဒီကိုချိန်ချောင်းနေတဲ့ဂျာတွေကနေသူတို့ဒီအသက်တွေနဲ့ယဉ်ပြီးပေါပြောချင်တာကတော့နေ့တိုင်းနေ့တိုင်း Lamborghini မှာသူတို့ရဲ့စံသားတွေကိုထုတ်ဖို့စံသားပြ ानि ကြတုံးနေ အခုရရှိတဲ့သတင်းများရ200လောက်ရှိသောစစ်သားများနဲ့ရဲရရှိများကပြည်သူညင်ဝင်ကိုခိုးလုံတာပြီးစီလီယံလုထားပြီးပါပြီတဲ့ရရှိတဲ့နောက်သတင်းတစ်ပုဒ်ရနေ့စနေတိုင်းကောတယ် DSC ကြောင်ညာကိုလဲအက်ဆန်ရှင်းတွေအက်ဆန်ရှင်းတွေအက်ဆန်ရှင်းတွေလုပြီးတော့နောက်ဆုံးတမရက်တွေကိုထပ်ထပ်ပြီးတိုးပြီးပြီးတော့ကြောင်ညာနေတာကိုတွေ့ကြရပြီဒီ DSC ဘုလိုမျိုးလဲ၆ဆမဲ့လူပြည်သူတွေရာ၆ဆမဲ့လူမရှိတော့ဘူးဆိုတာကိုသူပြောကြင်တာအဲ့ဒီအာဟာဘာသူရပို့တဲ့မှာထက်ပြောတာ စတဲ့တက်တက်တွေကိုဘယ်သူမှမဝင်ကြတော့ဘူးဆိုတော့ဗာဒီเอสเอတွေကဘူလောင်းခေါ်တဲ့ဂျောညာတွေကိုတက်တန်စတူရာစတူရာစတူရာတွေကိုသူကထောက်ပြတယ် မြန်မာနိုင်ငံမှာရှိတဲ့ပြည်သူ့ပြည်သားများကစီတစင်ဆက်ရှင်လုပ်တာကောင်းလိုက်တဲ့ဇာတာဗျပြည်သူတွေကဆက်ရှင်လုပ်တာပမာလုံးပြောရအောင်ဗွိုင်းကောက်လုပ်တာပြည်သူတွေကအခွန်တွေမပေးဘူးမိသားကားတွေမပေးဘူးစစ်ကောင်စီအားထုတ်တဲ့ကွန်ပျူစီတွေကိုမဝဲဘူးဆန့်ကျင်တယ်အဲ့လိုမျိုးလုပ်နေပြီးတော့မြန်မာပြည်သူတွေပြည်သားများကိုယ်တိုင်ဆက်ရှင်လုပ်နေတာဟဲ့အဲ့ဒီဆက်ရှင်လုပ်နေတဲ့အတွက်စစ်ကောင်စီကို1ဘီလီယံလောက်ပတ်စံကို ဝင်းဝေကိုထိခိုက်နေနားနေတာဒီနေရာမှာသူတင်ပြွားတာကဒါကျွန်တော်ဒါဒါခဏရက်လိုက်မှာเนาะကျော်စောတုန်းကဒီဖိလစ်ပင်းပြောတာနဲ့ကျွန်တော်ဆက်ဆက်ပြောခြင်းလို့သူလဲ राव ပြန်ရှင်းနေအဲ့ဒီတိုင်အဲ့တော့သူပြောွားတာကမြန်မာနိုင်ငံသူနိုင်ငံသားများကိုယ်တိုင်စစ်ကောက်စီကိုမကြိုက်တဲ့အတွက်တရုတ်ကိုယ်တိုင်စစ်တဆင်နိုင်ငံသူနိုင်ငံသားများကိုယ်တိုင်ကစစ်ကောက်စီကိုဆက်ရှင်လုပ်နေတာ အဲ့လိုလ <c oughs> <c oughs> ေ session ဆိုတာက boycott လုပ်နေတာစစ်ကောင်စီနဲ့ပတ်သက်တဲ့ကွန်မတီစီတွေမဝေးကြီးမိသားကမဆောင်ကြီးအခွန်မပေးဆောင်ကြီးအဲ့တော့ဖိလစ်ပင်းကပြောတာကအဲ့မှာဒီကျွန်တော်တို့ဒီလူခွင့်ရေးအစည်းအခမ်းအာတင်သွင်းသူ Thomas Andrew ကတစ်ကဘာလုံးကစုပေါင်းညှို့တော့စုစုပေါင်းပြီးတော့စစ်ကောင်စီကိုဖိအားပေးဖို့ session ကိုလုပ်เอาမယ်အဲ့ဒီ session ထွက်တာဟဲ့လားအားလုံးဒီစစ်ကောင်စီရဲ့ဝင်ငွေရလန်းတွေအားလုံးကိုတားစီပြီးအဲ့ဒီရလန်းတွေကြီးနေတဲ့ဆင့် selenium app sisi တွေဝယ်နေတာအဲ့ရနေပြီတော့အဲ့ဒီလူတွေကိုသိနေရတဲ့လက်တက်ကြီးတွေကိုသူ maintenance လုပ်နေတာအဲ့ပုဆတ်နေနေလုပ်နေတာဖြစ်တဲ့အတွက်အဲ့ဒီလက်တက်တွေကလည်းပြည်သူတွေကိုပြည်လူတွေကိုရာသမှုကျူးလွန်နေတာလေ client guest ဝင်သည်ဆိုတာကပြည်သူအားလုံးကိုကျူးလွန်နေတဲ့ရာသသားတွေအပိယဖြစ်မဲ့အတွက်အဲ့ဒါတွေအားလုံးစုပေါင်း session လုံးအောင်ဆိုးတဲ့နေရာမှာဖိလစ်ပိုင်နိုင်ငံကတနနိုင်ငံနဲ့ပဲနော် မြန်မာနိုင်ငံရွေးရှင်းဒီဆက်ရှင်လုတ်ခြင်းကမတိရောက်ပါဘူးပြည်သူတွေပဲထိခိုက်ပါတယ်ဒါကြောင့်၎င်းတို့ရဲ့ engagement နေပဲသွားမယ်လို့ပြောတဲ့အချိန်မှာသူပြန်ပြောတဲ့စကားကြီးမြန်မာနိုင်ငံပြည်သူတွေကိုတိုင်းတောင်သူဒီစစ်ကောင်စီကိုဆက်ရှင်လုတ်နေတယ်မြန်မာနိုင်ငံနေပြည်သူကိုတိုင်းတောင် citizen rights a, a citizen session လုတ်နေတဲ့အတွက်အဲ့ဒီငါတောင်းဆိုတဲ့ citizen right ပေါ့နော်ဒီဒီ session လုတ်တဲ့စစ်ကောင်စီကိုစီပွားရေးပိတ်ဆို့မှုခါ လုံးဝလောအပ်တယ်ဆိုတာကိုသူပြန်လဲချေပွားတာပြောချင်တာကသူတို့ဒီ the people of the Myanmar the wealth of the Myanmar ဆိုပြီးတော့ဒီသူတို့ကဒီ Philippines ကပြောတယ် ASEAN ကပြောတယ်ညမဲ the wealth of the Myanmar ကမြန်မာနိုင်ငံပြည်သူအများစုကိုတိုင်းကစီးပွားရေးပိတ်ဆို့မှုတွေနဲ့စစ်ကောင်စီကိုဆက်ရှင်လုပ်နေတယ်ခွန်နေမပေးဆောင်ငင်းပယ်နေတဲ့ချိန်မှာသူတို့အပြင့်ကနေပြီးပြောနေတာဟာနိအဲ့ဒါကိုသူဟာချက်ချင်းပြန်လဲချေပွားတာကိုကျွန်တော်မိမောင်းထုတ်ပြခြင်း အဲ့တော့အဲ့လိုမျိုးသောင်းနေပြည်သူတွေကဒီဒီစီတီးဇန်ရာဒီဆက်ရှင်မောနော်ပြည်သူတွေရဲ့စီးပွားရေးပိတ်ဆို့မှုကြောင့်စစ်ကောင်စီရဲ့ငွေငွေငွေရလန်းများသည်တဖြည်းဖြည်းပြီးငယ်လာတယ်ပေါ့ရှုပ်လာတယ်ပေါ့ဟိုကျုံသွားတာပေါ့တော်တော်ဒီတော့ရလန်းကရလန်းကကျုံသွားတယ်ပေါ့ကျုံသွားတယ်ဆိုတဲ့သဘောကြီးရလန်းကယွန်းနေသွားတယ်ပေါ့အဲ့မှာသူ ठी ကိစ္စမှာပြောတော့မှာ တရုတ် National Unity Government NUG ကတော့လော်တရီကိုရောင်းမှုပြင်ညာတယ်လက်မှတ်တွေခဏနေနဲ့ပုံွားတယ်တဖက်ကတော့စစ်ကောင်စီရဲ့ဖြူကြတော့တရုတ်သူကြီးငွေတွေတဖြည်းဖြည်းပေးတာနှေးသွားတယ်ပြောကြင်တာကမအောင်မြင်ဘူးနောက်ခုတစ်ခါတည်းနိုင်ရှင်ပြသွားတာအဲ့ဒါအဲ့ဒါကိုကြည့်ကြားပြည်သူတွေရဲ့ပိတ်ဆို့မှုတွေဘယ်လောက်အရေးကြီးတယ်ဆိုတာကိုသူကမိမောင်းထုတ်ပြတာ အခုဒီမှာသူပြောတဲ့ဇာကလုံးတိုင်းဇာကလုံးတိုင်းဟာနိုင်ငံတကာတန်ကြီးတမန်ကြီးတွေနိုင်ငံတကာဟူသောမိမောင့်တို့ပြားတာသူပြည်တွင်မှာရှိတဲ့သူပြည်သူတွေကိုတိုင်းကသူစစ်အစိုးရကိုမကြိုက်တဲ့အတွက် The Well of the People of Myanmar ပြည်သူတွေရဲ့ဆန္ဒအရသူပြည်သူတွေကိုတိုင်းတောင်းစစ်ကောင်စီကိုစီပွားရေးရာပိတ်ဆို့နေတာအဲ့ဒီပိတ်ဆို့မှုကလည်းဒီအခွန်နဲ့မပေးဘူးတို့စစ်ကောင်စီကရောင်းတဲ့ထုတ်ကုန်တွေကိုမဝယ်ဘူးမသုံးဘူးပြီးတော့ သူတို့အထီကိုမထိုးဘူးဒါပေမဲ့တို့အန်ယူဂျီအစိုးရအထီဆိုရင်တော့တခါတည်းထိုးတယ်ဒီထဲကပြည်သူတွေကအန်ယူဂျီအစိုးရကိုအပြည့်အဝထောက်ခံလေဆိုတော့စက်စီလက္ခဏာနဲ့သူကပြောတာအဲ့တော့မြို့နိုင်ငံနိုင်ငံကဥမာဖိလစ်ပင်းလိုနိုင်ငံကမြန်မာနိုင်ငံကိုဆက်ရှင်ထိရောက်မှာမထိရောက်လာမပြောနဲ့ပြည်သူတွေထိခဲ့မဲ့ဆိုပြီးအចောင်းလာမပြာနိပြည်သူတွေကိုတိုင်ငါကိုကစစ်ကောင်းစီကိုဆက်ရှင်လုပ်နေတာအဲ့ဒါကိုသူကကွက်ကွက်ကုကင်တစ်ကဘာလုံးကိုမြင်အောင်သူကအစိုးရခန်းစာမှာထည့်ရေးထားတာ အဲ့တော့ဒီဒီလူခွင့်အကောင်စီမှာရှိတဲ့လူတွေအားလုံးကတော့ဒီဒီစစ်ကောင်စီကိုရှုတ်ချတာအားလုံးလုပ်ထားပြီးသားပြီးတော့ General Assembly အထွေထွေညီလံကံကလည်း Resolution တကုတ်ကိုချထားပြီးသားအဲ့ဒီချထားတဲ့ Resolution မှာပါတာ၃ချက်ရှိတယ်အဲ့ဒါတွေအားလုံးကနံပါတ်1ချက်မြန်မာနိုင်ငံပြည်သူပြည်သားများ The Well of the People of Myanmar မြန်မာနိုင်ငံပြည်သူပြည်သားများရဲ့စံဓာတ်တွေကို Respect လေးစားလိုက်တာပါ နံပါတ်3ချက်2020ရွေးကောက်ဝေးရလဒ်ကိုလက်ခံပါအတိမတ်ပြုပါနံပါတ်3ချက်စစ်ကောက်စီကိုတွင်မဲ့တွားမဲ့စီးစင်းတွားမဲ့လက်မှတ်တွေကိုတာစီပါဆိုတဲ့အချက်3ချက်ကိုကုလသမဂ္ဂအထွေထွေညီလာခံက resolution ဥပဒေတင်နဲ့စုံမဲဆက်ချထားပြီးသားအဲ့တော့ပြောချင်တာက အင်းဒီစုံမေးတဲ့ချာရာပိတာဖြစ်တဲ့အတွက်အခုတပီးပဲ the well of the people of Myanmar ကျွန်တော်မြန်မာနိုင်ငံသူနိုင်ငံသားများစန္ဒက granular တော့ကျွန်တော်ပြောသူလိုအန်ဂျီအစိုးရအဖွဲ့တွေအန်ဂျီဆွေရထီအောင်ရင်ချက်ချင်းထိုးတယ်စစ်ကောင်စီကထီဆိုမထိုးဘူးပြီးတော့သူတို့ဗိုလ်လုံးတွေခေါ်တယ်ဗိုလ်လုံးတွေခေါ်တယ်ဗိုလ်လုံးတွေကိုရှောက်မဲ့လူမရှိတဲ့အခါကျတော့တပ်တန်းတိုးတယ်တပ်တန်းတိုးတယ်ရစစ်တဲ့ကကိုဝင်မဲ့လူမရှိဘူးစစ်တဲ့ကလေးလူနှစ်ထောင်ကျော်ထွက်ပြေးလာပြီးဒီဘက်ကိုရောက်နေပြီပြီးမှပြည်သူတွေကပြည်သူတွေက နေတ ma, ဲ့နေတိုင်းလမ်းပေါ်မှာတို့အသက်တွေကိုဆုံပြီးဆန္နာပြနေတုံးပဲအဲ့ဒီတဲမှာမှပြည်သူတွေကတို့ကိုကိုတိုင်းစစ်အုပ်ချုပ်ရေးအကောင်စီကိုပိတ်ဆို့ဆက်ရှင်တွေလုပ်နေပြီပိတ်ဆို့နေပြီညှိ့နေပြီဒီအဲ့ဒီပြည်သူတွေကိုတိုင်းကဒီစစ်ကောင်စီကျွန်ပိုင်ရှိကြီးမြတ်ရဲ့ဝင်ငွေရလန်းရလန်းကိုမြို့တော်နိုင်ငံတကာကလှုပ်တာမလှုပ်တာနောက်ပြည်သူများကိုတိုင်းမြန်မာနိုင်ငံပြည်သူများကိုတိုင်းကလှုပ်နေပြီအဲ့တော့မြန်မာနိုင်ငံပြည်သူများရဲ့ဆန္ဒသည် စစ်ကောင်စီကိုမချိုက်ဘူးတို့ကတည်း session လုပ်နေတာကိုသူဒီကွက်ကွက်ကွင်းကွင်းတင်ပြသွားတယ်အဲ့ဒီအတွက်ငါတို့နိုင်ငံနိုင်ငံကလေပြည်သူများလူလာနေတဲ့ဆန္ဒအရစစ်ကောင်စီကိုပတ်ဆက်ဝင်သွားတာပြည်သူတွေကမလို့ကျင်တော့ဘူးစစ်ကောင်စီအသက်ရှင်နေတာအသက်ဆက်နေတာကိုပြည်သူတွေကမလို့ကျင်တော့ဘူးဒါကြောင့်မင်းတို့နိုင်ငံတကာကအကိုလှုပ်မှုနေနေ title နဲ့အပြင်ငါတို့တို့မှာရှိတဲ့ပြည်သူများကိုတိုင်တို့အသက်တွေ ਨੇ ရင်းပြီးနေသူဘွားဒီလှုပ်ဆောင်ကိုလှုပ်ဆောင်နေတာကို ဘုက္ကကုတ်ကုတ်တင်ပြရခင်ဗျာတခါမှတမ်းမျိုးအစီရင်ခံစာမှဒါမျိုးမတင်ပြဘူးအလွန်အမင်းတောင်းတဲ့အစီရင်ခံစာခင်ဗျာကဘာကြီးမှုရှိတဲ့ကဘာနိုင်ငံများညင်းလို့ကိုမရဘူးခင်ဗျာကျွန်တော်ပြောသလိုတို့ညင်းရတဲ့လူဒီအစီရင်ခံစာကိုစက်ချင်တဲ့လူတပတ်ကပြောတဲ့လူတွေကရှင်းရှင်းလေးပဲလေရာဇမှုကျွလွနဲ့ရာဇော့သားတွေပဲတလောက်ကုတ်ကုတ်ကုင္ကြီးတနိုင်ငံလုံးမှာရှိတဲ့လူတွေကိုရာဇမှုကျွလွနဲ့ client gas humidity ethnic cleansing genocide သူတို့ကျူးလွန်တာလေသူအဲ့ဒါကိုလေကော့ကောက်ကွင်းပြောတယ်2019က Rwandan များကို ethnic cleansing textbook or example of ethnic cleansing လောက်ခဲ့တဲ့ဣတစ်ဆစ်ကောင်းဆောင်နေရပဲအူတိုင်းပြည်ကိုအာနာသိမ်းထားတာသူတို့2019မှာတလောက်ကြီးမားတဲ့ရာဇဝမှုကြီးကိုမြို့ကကဘာကြီးက immunity ခွင့်ပြုထားတဲ့အတွက် ICC ကအေးမြူနေတဲ့အတွက်ဒီလူတွေနောက်တစ်ချိန်အခုထပ်ပြီးတော့ မတော်သစီနဲ့တစ်ခုနှစ်မှာလေးနှစ်ကြာတဲ့ချိန်မှာအာနာထပ်သိမ်းပြီးတော့ဒီတစ်ခါကြာတော့တနင်္ဂနွေလုံးကိုရှိတယ်ပြည်သူများကိုဖမ်းဆီးနေတယ်နှိပ်စက်နေတယ်ကြွေးရတွေကိုမိရှို့နေတယ်ခလင်းငယ်များပါမကြံအသက်ပြတ်ခံရတယ်သူတို့သူတို့မိဗားတွေကိုအတင်းအကျပ်ဝရမ်းနေထုတ်ပြီးမောင်းထုတ်ထားပြီးတော့ဖြုတ်ပြေးထားပြီးတော့အတင်းအကျပ်ပုံဆောင်ခိုင်းထားပြီးတော့အဲ့လူတွေဘယ်မှာရှိနေလဲဆိုတာကိုလိုက်လံဖမ်းဆီးတဲ့အခါမှာသူတို့မတိတဲ့အခါမှာ အဲ့ဒီကိုဝင်းစည်းပြီးတော့အိမ်ဒီမှာရှိတဲ့မိသားစုဝင်တွေကိုတစားကန်အဖြစ်ဖမ်းဆီးနေတယ်အဲ့ဒီတစားကန်ဖြစ်ဖမ်းဆီးခံရတဲ့ကလေးတွေတဲမှာမှအသက်20အဲ့ဒီ20 week ပေါ့နော်ငားလာသားပဲရှိသေးတယ်ကလေးတွေကိုပါတစားကန်အဖြစ်ဖမ်းနေတယ်ဘယ်တော့ပြောကျင်တာကဘယ်တော့လူသားတွေအပေါ်မှာဘယ်လိုကျူးလွန်နေတာကိုပုံဖော်ว่ะလားအဲ့ဓာရီပုံဖော်မှုတွေတခုမှလုံချင်တာမရှိဘူးနော်ဒါကျွန်တော်တို့ကျေးဇူးပြုသားအကုန်သိတယ်လက်ရှိတကယ်ဖြစ်နေတာအလုံးကိုပုံဖော်ว่ะလား အမြဲတမ်းမှသူရဲ့အစီအင်္ဂလာသည်ကွက်ကွက်ကွင်းကွင်းကိုရှည်ရှည်လျင်လျင်ပြောပြီးကဘာတခါကဘာနိုင်ငံမျ आ, ားအားလုံးကိုတစ်ခါတည်းချပြလိုက်တာမင်းတို့ဒီကဘာကြီးမှာဒုတိယကဘာစစ်ပြီးတဲ့အချိန်မှာเนาะဒုတိယကဘာစစ်ပြီးတဲ့အချိန်မှာမင်းတို့ဒီအာဒီဂျာမနီနိုင်ငံမှာအလွန်ဝမ်းနေပါ Israeli လူမျိုးများဂျူးလူမျိုးများနဲ့ဖြစ်ပြတဲ့ကိစ္စဖြစ်ပြီးလို့မင်းတို့ကဘာကြီးကကုလသမဂ္ဂလူခွေးညီနိုင်ငံကြီးတွေဖွဲ့လာတယ်ကဘာကြီးစီငင်းကြဲရေးအတွက်ဆိုပြီးကုလသမဂ္ဂကြီးဖွဲ့လာတယ်အဲဒီအချိန်မှတခါ မင်းတို့ဒီမတားဆီးနိုင်ဘူးမတားဆီးနိုင်တဲ့ခါကျတော့ရဝမ်နာတို့မှတခါလူလူတွေအမြောက်အများတပ်ဖြတ်နိုင်တဲ့ကိစ္စတွေအကြီးအကျယ်ဖြစ်လာတယ်အဲ့ဒီတုန်းကမင်းတို့ဒီအဲ့ရကောင်ငါတို့ကဒီအဲ့ရတွေတားဖို့အတွက်မင်းတို့ဒီ R2B တွေမင်းတို့ဖွဲ့လာတယ်ခုနကကငင်းငယ်ကြီးတက်တယ်မင်းတို့ဖွဲ့လာတယ်ပြီးရတဲ့ ICC ICCJ တွေကိုခုနကကလုံနေဆိုရင်မင်းတို့ပြောလာတယ်ဒါပေမဲ့မင်းတို့ကုလသမဂ္ဂရဲ့မကန်နေဆင်းနဲ့နိုင်ငံတကာခေါင်းဆောင်များပြီးပြောတာပြောတာပြောနေတာပဲဒါပေမဲ့မင်းတို့တကယ် ကြည့်ချင်းနဲ့ဆန္ဒပါဖို့လိုတယ်ဆန္ဒမပါတဲ့အတွက်ကနတော့ကကျွုံတဲ့လူတွေကကျွုံမျောကျွုံနေနေစေကျွုံခံရကျွုံခံရတဲ့လူတွေကလည်းကျွုံခံရစေယနေ့ထိကပမည်ပြင်းတနေရဖြစ်တဲ့မြန်မာနိုင်ငံမှာမင်းတို့စောစောတွေကဒုတိယကပစီပြီးကာလာတွေကကုလသမဂ္ဂကိုဖွဲစည်းခဲ့တယ်အခြေခံမင်းတို့ကိုယ်တိုင်တော့လျှောက်ဒီအနည်း80ငင်းနေတဲ့အခြေခံတရားဥပဒေအခုထိမင်းတို့မတားသိနိုင်သေးဘူးဆိုတော့ကိုသူကွက်ကွက်ကွင်းကွင်းသူကိုယ်တိုင်ကုလသမဂ္ဂကိုကွက်ကွက်ကွင်းကွင်း တင်ပြလိုက်တာအလုံးအမတန်ကောင်းတဲ့အစီအဉ်ခန်းစားပါအလုံးအမတန်ကောင်းတဲ့အစီအဉ်ခန်းစားဒါတွေရတော့ကျွန်တော်ပြောသလိုကမ္ဘာနိုင်ငံများကဆုံးဖြတ်ရအောင်ပါဒါတွေအားလုံးဒီကျွန်တော်တို့အာသာဂျေဘယ်လीဒါတွေအားလုံးတင်ပြလိုက်ပြီးတဲ့အချိန်မှာဒီစစ်ကောင်စီကိုဘယ်သူကလူခွေအညီလန်ကံမှာ Credition Committee မှာထောက်ခံရေတော့မှာလေဒါကြောင့်တရုတ်နိုင်ငံကလေးတယ်နည်းနည်းပြောတာဒီနေ့ အပီးတဲ့ပြန်လဲဆွေးနွေးတဲ့အချိန်မှာတရုတ်နိုင်ငံကလာမဆွေးနွေးပါဘူးတရုတ်နိုင်ငံရုရှားမပါပါဘူးမနေ့ကအခုပြန်လဲဆွေးနွေးတော့တဲ့နိုင်ငံတွေထဲမှာတရုတ်နိုင်ငံကမပါဘူးရုရှားနိုင်ငံကမပါဘူးအိန္ဒိယပါတယ်ဂျပန်နိုင်ငံအကုန်ပါတယ်တရုတ်ရုရှားမှာပါပါဘူးတို့တို့ဒီဝင်ပြီးမဆွေးနွေးနိုင်တော့ဘူးဘာဖြစ်လို့လဲတို့ဘက်ကနေပြီးတော့ဒီနေရာမှာကျွန်တော်တို့က Credential Committee မှာဘယ်လောက်ထိကျွန်တော်တို့ကအရေးတကြီးနေလောက်နေရလဲဆိုတော့တို့ဘက်ကခံထားတဲ့ ဒီစစ်ကောင်စီရယ်တာမတ်ရှိရင်စစ်ကောင်စီတာမတ်ကိုယ်တိုင်ကအော်ဒါရရဒီအစည်းအဝေးခန်းစာဒီလိန်နေပါလေဆိုပြီးလာပြောတဲ့ခါကျရင်အဲ့ဒါကိုနေပြီးတော့တရုတ်နဲ့ရုရှားကဟုတ်ပါတယ်မင်းတို့မတရားမပြောနဲ့ဒီအစည်းအဝေးခန်းစာဒီလက်မခံပါဘူးပြောလို့ရတယ်။ဒါပေမဲ့အခုတို့ဘက်ကတာမတ်မရှိဘူး။အခုကျွန်တော်တို့ဦးကျော်မိုးထွန်းလည်းမရှိဘူး။ဘယ်သူမှမရှိတဲ့ခါကျတော့ဒီအစည်းအဝေးခန်းစာကိုတို့ကဘယ်လိုလုပ်ပြီးတော့နှားပါလေဆိုပြီးတော့တရုတ်နဲ့ရုရှားကလာပြီးတော့ရှင့်နေလုလို့ရမှာမလား။အဲ့တော့ ကုလသမဂ္ဂမှာအခုတော်မော်ဒန်ဆက်ရှိနေခြင်းသည်ကျွန်တော်တို့ရဲ့အံဘွဲပဲပြောချင်တာကစစ်ကောင်စီနဲ့ဒီကျွန်မိုင်ရှင်ကြီးများကိုဆင်ခြေလိုက်ပြီးတော့ရှေ့နေလိုက်ပြီးမယ်တရုတ်နယ်ရွှေရှားတီအသံထွက်လို့မရတော့ဘူးငကူတော့က1.70လုံးမှပြည်ရင်းမှာသူတို့လုတ်ချင်တာလုပ်ပြီးတော့ဒီကမ္ဘာစာမျက်နှာမှာဒီစစ်ကောင်စီကျွန်မိုင်ရှင်ကြီးရဲ့သာမတ်ဒီပေါ့အရင်သာမတ်သာမတ်တွေကအရင်မဟုတ်ပါဘူးလာညင်းနေအမဟုတ်ပါဘူးပြောဆိုတဲ့အချိန်မှာသူတို့ကိုရှေ့နေလိုက်ပြီးမယ်တရုတ်နယ်ရွှေရှားကရှေ့နေလိုက်ပြီဒါ အခုလုလိုက်လို့မရတော့ဘူးဒါကြောင့်မနေ့တုန်းကဒီစီအင်ကန်စာနဲ့ပတ်သက်ပြီးပြန်လဲပြောဆိုတဲ့နေရာမှာတရုတ်နဲ့ရုရှားတန်မှတ်ဒီလုံးဝမပေါ်မပါပါဘူးကျွန်တော်ဆက်လက်ပြီးသူစင်ကန်စာလေးကိုဆက်ပြောပြပါမယ်မယ်ရီဒီစစ်ကောင်စီပေါ့အာနာသိंစစ်ကောင်စီက စောစောကကုလသမဂ္ဂကဆုံးဖြတ်ထားတဲ့ resolution ဆုံးဖြတ်ချက်ကိုလုံးဝငြင်းဆန်နေ reject လုပ်ထားတယ်တဲ့အဲ့တော့ဒီဒေတာဆိုင်ရာလုပ်တဲ့အခုညီပိဖို့ဒီဥစ္စာကိုလုပ်ဖို့ကိစ္စကိုလည်းဒီဒီစစ်ကောင်စီကငြင်းဆန်နေလို့ပဲပြောချင်တာကဒီပြည်သူနာကိုဖြည့်ဆင်းမှုတဲ့ဘသူပဲလှုပ်ဆောင်လှုပ်ဆောင် ဒီစကောင်စီကပြူပေါင်းဆောင်ရမမှုရှိပဲငင်းဆန်နေတုံးမေရဲ့ ဒီ conflict ကိုအခုလော English band ဒီ dialogue တွေ ਨੇ လုံနေုံနဲ့စစ်ကောင်စီဘက်ကလက်ခံမှာမဟုတ်ဘူးတဲ့ပြောချင်တာက dialogue တွေ Englishment တွေလုံလုံယုံနေတယ်စစ်ကောင်စီကမရတော့ဘူးတဲ့နောက်တော့မှာ leverage leverage နော် leverage vocabulary အတုတ်လက်အကြောင်းပြန်ထိန်းသိမ်းမှု ဒီ <c oughs> लेबरेरी ဆိုတဲ့ဇာကားကမ္ဘာတန်ကြီးတမိုင်းနဲ့ကမ္ဘာနိုင်ငံကြီးလောကမှာအလွန်အမင်းသုံးနေတဲ့ဇာပားစစ်ကောင်စီစစ်ကောင်စီကို dialogue လုပ်ခြင်းဆွေးနွေးညှိနှိုင်းခြင်းနဲ့မရတော့ဘူးသူတို့နားမထောင်ဘူးသူတို့ကို लेबरेरी ထိန်းညှိဖို့ကြိယာတကူလိုအပ်ပြီတူရတော့မာဘာကိုပြောလဲတော့မသိဘူးစက်၅000ကြည်လာပါတော့ အဲ့တော့မြန်မာနိုင်ငံမှာရှိတဲ့နိုင်ငံသူနိုင်ငံသားများအားလုံးပြပမှာရှိတဲ့မြန်မာနိုင်ငံသူနိုင်ငံသားများအားလုံးကစီတီးယန်လုပ်နေတဲ့အဲဒီ leverage အနေနဲ့သူတို့ကိုယ်တိုင် citizen session နိုင်ငံသူနိုင်ငံသားများကိုယ်တိုင်စွတ်စို့ရာကိုပိတ်ဆို့အေးအေးယူနေတာဖြစ်တဲ့အတွက်ဒါကဘာလုံးကစွတ်အစိုးရကိုပိတ်ဆို့ရွေးယူမှုလုပ်တဲ့ session အဲဒီ session ကလည်းကုလသမဂ္ဂကလုပ်ပေးရမှာအဲဒီ session လုပ်နိုင်မှာဒါလည်းအဲဒီ leverage ရှိမှာဒါလည်းဒီဒီဟန်တာတွေကို ကတော့ show မှာပြောကျင်တာက dialogue လောက်ပါအာစီအယအကူသူက reject လုပ်တဲ့သဘောဖြစ်သွားပြီเนาะ engagement dialogue တွေလုံးဝအလုံးမဖြစ်တော့ဘူးဒီ handler တွေကနားလဲမထောင်ဘူးဒီစစ်ကောင်စီတွေကအဲ့တော့ငါတို့ဒီသူတို့ကိုထိန်းညှိဖို့အတွက် leverage တစ်ခုလောက်လုပ်ရတယ်အဲ့ဒီ leverage ကတော့မြန်မာနိုင်ငံသူနိုင်ငံသားတွေပြည်တွင်းမှာရှိတဲ့ဗျာနိုင်ငံသားတွေကိုပြည်ပမှာရှိတဲ့မြန်မာနိုင်ငံသူနိုင်ငံသားများအားလုံးလှုပ်နေတဲ့ citizen လှူရှားမှုနဲ့အတူ citizen session ပြည်သူများရဲ့အရေးယူပိတ်ဆို့မှု န no? ော်အဲ့ဒီ lambda နဲ့အတူတက္ကပါလုံကလည်းပြည်သူများရဲ့စံတားနဲ့အတူအရေးယူပိတ်ဆို့မှုတွေလုပ်ရမယ်အဲ့ဒီတိုင်မှာမှဒီ NGO အဖွဲ့အစည်း400ကျော်400ကျော်900ကျော်ကတောင်းဆိုထားတဲ့အတိုင်းရင်းနေတဲ့သဘာဝတက်ငွေကရရှိထားတဲ့ဝင်ငွေတွေဟာစစ်ကောင်စီကိုစီးဆင်းနေတဲ့အတွေ့နိုင်ငံတို့ရဲ့နိုင်ငံရဲ့သ ahanan သာတာများသူတို့ကခိုးယူနေတာဖြစ်တဲ့အတွေ့အဲ့ဒီရင်းနေတဲ့သဘာဝတက်ငွေကနေရတဲ့ဝင်ငွေတွေပါကိုစစ်ကောင်စီကိုမစီးဆင်းရအောင်တက္ကပါလုံကပိတ်ဆို့အရေးယူဖို့လိုအပ်တယ်တဲ့အဲ့ဒါသူပြောတဲ့ leverage ပဲ အဲ့တော့အခုတနနိုင်ငံတနနိုင်ငံကြီးပိတ်ဆို့ယူမှုတွေအားလုံးဒီအလုံးမလို့ပါဘူးတဲ့အခုဥစားလုံချိုကြီးကောက်စီရဲတစင်းပဲသွားရမယ်အဲ့ဒီထဲမှာမှာအဲ့ဒီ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 ကဏ္ဍတော့ဒီ laboratories ကိုလှုပ်ဖို့အတွက်ကုလသမဂ္ဂ mechanism ကုလသမဂ္ဂရဲ့လှုပ်ထုတ်လှုပ်နေမျိုးကိုအသုံးပြုပြီးသူပြောချင်တာတော့ security ကောက်စီရဲနိုင်လှုပ်နေနေတာအဲ့ဒါအသုံးပြုပြီးတော့ဒီဥစားကိုတကမာလုံးအနေနဲ့ session လှုပ်ဖို့အမှန်ကတော့သူကတော့ security ကောက်စီရဲနိုင်လှုပ်ဖို့သဲဝိုင်းပြီးပြောနေတာပါ အော်ငါတို့ ਧੀ တွေလှုပ်ထုပ်လှုပ်နီးတွေပြနောက်တစ်ဆင့်ပြောင်းဖို့အတွက်အချိန်လိုအပ်ပြီတဲ့ငွေပုံစံနဲ့သွားလို့မရတော့ဘူးနောက်တစ်ခုပြောင်းဖို့လိုအပ်ပြီတဲ့အော် ပြည်သူပြည်သားများရဲ့စီတူစက်ရှင်ပေါ့နော်ပြည်သူမြေသားများရဲ့စစ်ကောင်စီကိုပိတ်ဆို့အရေးယူနေတာမျိုးကိုကုညီတဲ့အနေနဲ့ငါတို့ကနေပြီးတော့ငါတို့မှာရှိတဲ့เทคโนโลยีတွေငါတို့မှာရှိတဲ့လုံထိပ်လုံတွေစုပေါင်းပြီးတော့စက်ရှင်လှုပ်အောင်အဲ့ဒီအထဲမှာမှာတ ார்க က်တဲ့စက်ရှင်တွေ economics အတ ார்க က်တဲ့ economy ပေါ့နော်ဟိုဒီရွေးချယ်ထားတဲ့စီးပွားရေးစက်ရှင်တွေပြီးတော့ဒီလက်နက်စီးဆင်းမှုတွေအားလုံးကိုစက်ရှင်လှုပ်ဖို့အတွက်လိုအပ်နေပြီတဲ့ငါတို့နှီးလမ်းပြောင်းပြီးလှောက်ရတော့မယ့် အချိန်နေ no time to lose အချိန်နေထပ်ပြီးတော့မပြုံးပါနဲ့တော့ဘောနော အခုင er ါပြောနေတဲ့ဒီအရေးယူဆောင်ရွက်မှုတွေပေါ့နော်ဒီ leverage တွေဒီ session တွေကတ냐တွေရတော့တ냐တွေနဲ့တော့ဒါတွေကပြောင်းလဲသူတို့ပြောင်းလဲစင်မှာတော့မဟုတ်ပါဘူးတဲ့ဒါပေမဲ့ settings တွေပဲတစ်ဖြည်းဖြည်းရေးရှိမှာတော့အပြောင်းလဲကိုဖြစ်မဲ့ဖြစ်စင်မှာငါအပြေဝငြိမ်ကြီးတယ်တဲ့ဆိုတော့ဒီနိုင်ငံနိုင်ငံအတန်တမာ ਈ နိုင်ငံ ਈ အကိဆိုင်မှာ ਨੇ ပူပေါင်းပြီးဆောင်ရွက်လိုက်မှာဆိုရင်ယင်း ငါတော့ဒီ session ကိုစက်ကျင်တဲ့လူတွေကို session ကိုမလုပ်စေချင်တဲ့လူတွေကိုလည်း respect လုပ်ပါရဲတဲ့။ဒါပေမဲ့ငါတို့အဲ့လိုလှုပ်လိုက်မှသာလေမြန်မာနိုင်ငံမှာရှိတဲ့ပြည်သူတွေကလောက်ခံစားနေရတဲ့ကိစ္စကိုအပြောင်းအလဲဖြစ်စေမှာပြောချင်တာကစစ်ကောင်စီကိုဒီအာဏာသိမ်းစစ်ကောင်စီကိုမဆက်တဲ့သပြောနေမယ်ဆွေးနွေးနေမယ် in cash มาလုံးနေတယ်သူတို့နားမထောင်ဘူးတဲ့သူတို့ကို leverage stain နေပို့တခုဖိအားပေးပို့တခုဒီ तू ก็ရစိတ်ရဘယ်ပြောမလဲဒါကကုလသမဂ္ဂဘူးအဲ့တော့ပြည်သူတွေ session လုပ်နေတယ်လို့ပဲစစ်ကောင်စီကိုဝင်မဲ့ငွေဝင်ဝင်ရလမ်းများအားလုံးကိုပိတ်ဆို့အေးရอยู่ဘူးလုပ်ကိုလောက်ออกมาအဲ့ဒါလည်းငါကိုလုပ်နေတဲ့ပုံစံတည်းမဟုတ်ဘဲねကုလသမဂ္ဂမှာရှိတဲ့ mechanism တွေအားလုံးကိုအသုံးချပြီးလုပ်ကိုလောက်ออกมา तू ပြောနေတာကတော့လူကြွင်းကောင်စီးး resolution နဲ့လုပ်စေခြင်းနေတဘောပဲပြီးတော့လက်ထဲ တို့ဒီကိုပြည်သူတွေကိုတတ်နေတယ်ဒီ crime against humanity ဆိုတာပြည်သူတွေကိုအလွန်အမတန်ကြီးမားတော့ကဘာမမှာအကြီးမားဆုံးရာဇဝမှုနော်ဒါနဲ့ကြီးတဲ့ရာဇဝမှုကဘာမမှာမရှိတော့ဘူးအဲ့လိုကြီးမားတဲ့ရာဇဝမှုကိုကျုုံလုံးတဲ့လူတွေဆက်လက်ပြီးကျုုံလုံးမှုတဲ့သူတို့မှာလက်နက်ရှိနေတာလက်နက်နဲ့ပြည်သူကိုအခုဘုန်းကျဲတာလေမြန်နဲ့ဘုန်းကျဲတာလက်နက်နဲ့ပြည်သူတွေကိုအမြောက်ကြီးနဲ့ထုတော့ထန်ထန်နဲ့တရွာလုံးပြီးလောင်သွားတာလေထန်လန်ထန်လန်မှာအများကြီးပြီးလောင်သွားတာအဲ့တော့ဒါတွေအားလုံးကိုတို့တို့ဒီရတဲ့ပတ်စံနေနဲ့ဝယ်နေတာ သူတို့အင်အားတွေဖိတင်နေတာသူတို့ရဲ့ကျွန်ကြီးကျွန်ငယ်များကိုကျွေးနေတာကျွန်ကြီးကျွန်ငယ်များကိုသူတို့အိတ်တွေဆိုက်ပြီးပေးနေတာတခုမှမရှိဘူးအဲ့ဒီပတ်စံတွေနဲ့သူတို့ပေးနေတာအဲ့တော့ဝင်ွေရလန်းကိုဖျက်တော့လိုက်ပြီဆိုရင်အဲ့ဒါကိုလေငါတို့စုပေါင်းအင်အားနဲ့ကဘာမှရှိတဲ့တန်ရီတန်ရီတမန်ရေးဒီပလိုမတ်တစ်ဝေးနိုင်ငံရေးနိလားနဲ့ပူပေါင်းပြီးလုပ်လိုက်မယ်ဆိုရင်တော့ဥမြန်မာပြည်သူပြည်သားများငရေးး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 း ဘောင်းဆောင်ရခြင်း complexity ပေါ့နော်အားပေးခြင်းကလည်းမလိုလက်မခံမှုတဲ့မြန်မာစိတ်များကိုပြောခြင်းだပေါ့နော်အဲ့တော့မြန်မာနိုင်ငံရဲ့ဒုက္ခရဘူးသုံးသန်းနဲ့ပူတဲ့သုံးသန်းကြော်တဲ့လူတွေကဒီလူသားချင်းစာရိအကူအညီတွေအပြင်းထန်လိုအနေပါဘီ တော့နိုင်ငံတကာအဖွဲ့အစည်းများကအကရတော်အဲ့ဒီအကူအညီလိုအပ်တဲ့လူတွေများစီကိုအကူအညီရဖို့ချက်ချင်းလုပ်ပေးပါဘာအဲ့ဒီကမှမြန်မာနိုင်ငံ civil society တွေပေါ့မြန်မာနိုင်ငံမှာရှိတဲ့လူ့အဖွဲ့အစည်းတွေကဒီအကူအညီတွေကိုပေးနေတဲ့အတွက်အဲ့ဒီအကူအညီတွေပေးတဲ့လူတွေလက်လက်ထဲကိုငါတို့ရဲ့အကူအညီတွေရောက်တယ် ဒါနဲ့2020ခုနှစ်မှာငါတို့ UN နဲ့မြန်မာရဲ့ဒီဒီဒီ response ပေါ့နော်ပြန်လဲတုတ်ပြန်မှုအကူအညီပေးအစီအစဉ်မှာငါတို့တောက်ဆူထားတာလေ56000กว่าခုပဲအကူအညီရသေးတယ်တဲ့အဲ့တော့ငါတို့ဒီ we can we should do better ငါတို့ပိုပြီးတော့လုပ်နိုင်တယ်ပိုပြီးတော့လုပ်ကြရအောင် အဲ့တော့ဒီဒီကောက်စီကနေသုံးချက်လုတ်ပြီးနိုင်တယ်တပတ်တစ်ချက်က public attention ပြည်သူတွေဒီအာအဝဲနက်စ်ဖြစ်လာအောင်ငါတို့ဒီနံပါတ်၄ချယ်လုတ်ပြီးလို့ရတယ်အဲ့တော့ military hunter တွေဒီရ site ကတော့မှောင်နေပြီအဲ့ဒါကို the world need to know the truth တကဘာလုံးကအမှန်တရားကိုသိဖို့လိုရတယ်ဒါကြောင့်ဒီကောက်စီကလုတ်ပြီးလို့ရတယ် အဲ့တော့မြန်မာပြည်မှာရှိတဲ့ပြည်သူတွေအားလုံးဝင်လေငါတို့ကပြသရရရမယ်ဒီ UN ကောင်စီကအခုလက်ရှိလူယူအဖွဲ့အစည်းကသူတို့ရဲ့ဒုက္ခတွေကိုသိနေတယ်ဆိုတဲ့အကြောင်းအာရုံစိုက်ဖြစ်နေတယ်ဆိုတဲ့အကြောင်းငါတို့လည်းပြသရကြမယ်လေ ဒုရီယာတစ်ချက်အနေနဲ့တဲ့မင်းတို့ဒီလူခွေကြီးကောင်းစီတဲ့ကုလသမဂ္ဂရဲ့မန်ဒိတ်အောက်မှာမတို့ဖွဲ့စည်းထားပြီးတော့မင်းတို့ဒီလူခွေကြီးကိုဆွေးနွေးနေတာတဲ့မြန်မာနိုင်ငံမှာရှိတဲ့ပြည်သူတွေကသူတို့ရဲ့ဒုက္ခတွေသူတို့ရဲ့လူခွေချိုးဖောက်မှုတွေကိုကုလသမဂ္ဂဘောင်တဲအနေပြီးတော့တောင်းဆိုနေတာကိုမင်းတို့ကလုတ်ပြီးပို့လိုအပ်တယ်လीမင်းတို့ကအဘာပေါ်မှာကုလသမဂ္ဂဘောင်တဲအနေနဲ့လုပ်တဲ့လူခွေကြီးကောင်းစီစုပြီးတော့မင်းတို့ကရှိနေတယ် ဒါကြောင့်အဲ့ဒါကိုမြန်မာနိုင်ငံမှာရှိတဲ့ပြည်သူပြည်သားများကသူတို့ရဲ့ဒုက္ခတွေသူတို့ရဲ့ခန္ခုန်ရုပ်ပိုင်းဆိုင်ရာမျိုးမှုတွေ justice တရားမျှတမှုတွေကိုတောင်းဆိုနေတာ민တို့ကကုလသမဂ္ဂ mechanism ကနေတောင်းဆိုနေတာကို민တို့မှမလုပ်ပြီးဘယ်သူကလုပ်ပေးမလဲတဲ့အဲဒီတော့ပြောရတာနံပါတ်နှစ်ချက် တကယ်အခြေ गा အပြောနဲ့လုံဝမဲ့အချိန်မဟုတ်ဘူးအရှင်ရည်ယူဝမဲ့အချိန်လက်တွေလုတ်ပြမဲ့အချိန်ကြာပြီတဲ့မြန်မာနိုင်ငံမှာပြည်သူတွေအားလုံးလိုအပ်နေတဲ့အတိုင်းအကူအညီပေးဖို့အတွက်သူတို့ရဲ့ဒုက္ခများကိုကူညီဖို့အတွက်စွန်းပြင်းပြထထန် quality စုပေါင်းပြီးတော့အားလုံးနိုင်ငံတကာ community ကနေပြီးတော့ session တွေပြက်ပြက်သားသားရည်ယူဝမဲ့အချိန်ကြာပြီတဲ့အဲ့ဒါကိုမင်းတို့လုတ်ကြည့်လို့ရတယ် nga naw song ni de ni kong chou zaga le ku de myanmar naing ngan ayi ne patat bi lu khwin ku la tamat ka long chou yin kaun si ma a swe ni we ta khu ma permanent member bon no di a mye thae a phwet win naing ngan ta naing ngan ta mat ji pyo de zaga le ku be nga ku ka bi lo nga ni kong chou pya si de chon ta tin da lo uk ta mat do mo usm ma pyo de zaga လို့ရနေកောင်းစီ裡面មិញម៉ាក់អាយីស ুই នីពွဲမှာ what are we waiting for? ងារុបារីស០បីសောက်နေចារដល់ប ாகு សောက်နေតាលី the longer we we delay the moo will be dead ងារុពុពីណោចចអเฉញចាចាអเฉញស្ວຍលីណោចចលីလူទីពុពីទេលីវេលីឥលិសកាននេះវេងាននីគុងជូប៊ីអាស៊ីសូវិរ ปลุสีคันซากู니กุชุบตัวเลยอะรอถ้าตู้เยอสีคันซาอะสะอสงมา15นาทีจาบาเลยอะรออะตะไหนซุจนอบาตาปยานาไปดาบาดาแมจนอเปลอดอโลตะโลงจิงตะโลงจิงอะดิเบอะติจามะโหปาบูจนอดิอิงลิชซาโปรเฟสเซอร์ก็เลยมะโหปาบูจนอดิจนอเปลอดะอะดิเบเลวเฉอมุดิชียินเลยจนอกูคืนลบไปจาบาตะเกไรละอะมั่นกันน้าแลเดลูดิชียินเลยอะติจา ဘာသာလေးပြန်ပြီးဆောင်းပါလေးရေးပြီးပြန်ပြီးကျွန်တော်လေးရေးစုတင်ပါတယ်ကျွန်တော်သိတာလေးတွေကိုကျွန်တော်အတတ်နိုင်ဆုံးဘာသာပြန်ပြီးကျင်းတာဖြစ်တယ်အိဗေပြန်လာအမှားရင်းရှိရင်လဲအားလုံးကိုတောင်းပန်ပါတယ်ဒါပေမဲ့အဓိကဆိုလိုရင်းအချက်တွေကတော့သူကနာပြောတဲ့ဟာတွေအားလုံးဒီဒါအနည်းငယ်ဆုံးဒါမှန်ပါတယ်အဲ့တော့အဓိကကဒီနေ့သူဒီတနားဘီနော်သူတနနိုင်ငံကြီးကဆွေးနွေးပါတယ်တနနိုင်ငံကြီးဆွေးနွေးပါကျွန်တော်ကနာပြောတဲ့လို့ပေါ့နိုင်ငံတိုင်းက ဟုတ်ဒီအစည်းအဝေးအကောင်အလုံကြိုးဆိုတဲ့နိုင်ငံတွေကြီးပဲတရုတ်နဲ့ရုရှားမလာပါဘူးအဲ့ဒီနေရာမှာထူးခြားတာကကျွန်တော်တို့ NUG အစိုးရကိုအတိအမှတ်ပြည်တယ်လို့ပြက်ပြက်သားသားပြောတာကတော့ချက်ဘာပလီဘာအာကိုရီးယားနိုင်ငံကလည်းလာပါတယ်ကိုရီးယားသံတမတ်ကလည်းမြန်မာနိုင်ငံကိုဒါထောက်ခံပါတယ်ဘာညာအကုန်ပြောထားပြီးသားပါအဲ့ဒီနေရာမှာကျွန်တော်ပြောသလိုဖိလစ်ပိုင်နိုင်ငံကဆက်ရှင်မလုပ်တင်ဘူးဘာညာပြောတယ်အဲ့ဒါကိုလည်းဒီမာသောမတ်စ်အင်ဒရူဂါပြန်လဲချေပပြီးပြောပါတယ်ဒါတွေကပြည်သူတွေကိုယ်တိုင်လုံနေတာဖြစ်တဲ့အတွက်လာလုပ်ဖို့လို့အတည်းဆိုသူပြန်လဲပြောတယ် ကျန်တဲ့အာဆီယံနိုင်ငံတွေကတော့နော်ဒီအာဆီယံ engagement ကိုပဲသူပြောတယ်အိန္ဒိယကလည်းဘယ်လိုပဲပြောပြောအာဆီယံ engagement အင်ဒိုနီးရှားအပါအဝင်ပေါ့နော်အင်ဒိုနီးရှားပြောတယ်မလေးရှားပြောတယ်ထိုင်းလန်ပြောတယ်ကျွန်တော်သတိထားလောက်အားလုံးပြန်ပြောတာအားလုံးပြောတဲ့အထင်မှာတော့မြန်မာနိုင်ငံကိုဒီမိုကရေစီပြန်ရအောင်လုပ်ပေးရမယ်ဆိုလဲရှူတော်ကပြောတာဒါပေမဲ့အဲ့ဒီရှူတော်ကနှစ်ချက်ဖြစ်နေတာပေါ့ကျွန်တော်တို့လိုချင်တဲ့ဒီမိုကရေစီလာဆစ်အစိုးရပြောနေတယ်ရွေးကောက်ပွဲလုပ်မယ်ဒီမိုကရေစီလာ အဲ့တော့အာဆီယံကပြောနေတာကတော့စစ်အစိုးရဒီစစ်ကောင်စီတွေလောက်ပြီးမယ်2023နဲ့2024မှာလောက်ပြီးမယ်ဒီမိုကရေစီကိုသူကပြောနေတာကျွန်တော်တို့ပြောနေတာကမ္ဘာနဲ့ကစားကဘာနိုင်ငံများပြောနေတာကအိန္ဒိယကပါဝင်ပြောနေတာကမြန်မာနိုင်ငံဒီမိုကရေစီပြန်ရအောင်လုပ်ပြရမယ်အမေရိကန်လဲပြောတယ်အင်္ဂလန်လဲပြောတယ် EU နိုင်ငံတွေအကုန်ပြောတယ်အဲ့တော့အဲ့မှာကသူကဒီမိုကရေစီရဲ့စကလုံးကိုသူကနှစ်ခွသုံးနေတာအဲ့ဒါကိုသိတဲ့အတွက်စစ်ကောင်စီကအဲ့ဒီစကလုံးကိုခြင်ထားတာရွေးကောက်ပွဲပြန်လုပ်ပြီးမယ်ဆိုပြီးခြင်ထားတာ အဲ့တော့ဆိုရင်အာဆီယံကဒီမိုဆီပြန်ရအောင်လုပ်ပေးမယ်ဆိုတဲ့အမေရိကန်သမ္မတရရဲ့ပြောထားတဲ့စကားကိုတို့ကနားလဲပ ਾਇ လိုက်လုံမှာအမေကျွန်တော်တို့ပြောနေတာစစ်ကောင်စီပြောတဲ့ဒီမိုဆီကိုကျွန်တော်တို့လိုချင်တဲ့ပျူဝိုဒီမိုကရေစီသာယာတော်လူပေါင်းဒီမိုကရေစီကိုလိုချင်တာအဲ့တော့အဲ့လိုမျိုးနဲ့ဒါဒီဒီအင်ဒိုနီးရှားတို့ဒီမလေးရှားတို့ကမြန်မာနိုင်ငံဒီမိုဆီပြန်ရအောင်လုပ်ပေးရမယ်ဘာညာပြောဝါတာအဲ့ဒါကျွန်တော်တို့သတိထားเสียရပဲဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်မြန်မာနိုင်ငံဒီမိုဆီပြန်ရအောင်လုပ်ပေးမယ်လို့ပြောထားတယ်အဲအာလုံးထောက်ခံပြီးပြောတယ် အဲ့တော့မာသာသောမတ်စ်အင်သူအခုဒီနေ့ပေးတဲ့ message ကနိုင်ငံတကာကနေပြီးတော့အလွန်အမင်းပြင်းထန်တဲ့ session ကြီးတစ်ခုကိုလုပ်ရမယ်ဝင်ွေရရလန့်ကိုဖျက်တော့ပြရမယ်လက်နဲ့ရလန့်ကိုဖျက်တော့ပြမယ်သူပြောချင်တာကနောက်ပြီးတော့ justice ပေါ့နော်တရားမျှတရေး accountability ကိုရအောင်လုပ်ပြရမယ်အဲ့တော့အဲ့ဒီအချက်တွေအားလုံးဒီလူချုပ်ရင်းကောင်စီကနေမှ ICC ပို့ဖို့တည်းကုလသမဂ္ဂအထွေထွေညီလာခံကိုအခုသူတင်တဲ့အစီခံစာကနေတစ်ဆင့်ဒီ UN ဒီကုလသမဂ္ဂလူ့အခွင့်အရေးကောင်စီမဟာမင်းကြီးကနေပြီးတော့ကုလသမဂ္ဂအထွေထွေညီလာခံကိုအစီခံစာတင်ရမှာ မင်းကအဥ်ကျော်မိုးထုံပြောတယ်လို့ပဲသူတို့မှဒီဇင်မာလာတီဒီအဖွဲ့အစည်း၆ဖွဲ့ရဲ့အစည်းအင်္ဂါစားတွေသွားမှာဆိုတာလူခွင်းကောင်စီကလည်းဒီအစည်းအင်္ဂါကသွားမှာသွားရင်မြန်မာနိုင်ငံအရေးနဲ့ပတ်သက်ပြီးသူတို့မဇာသောမတ်စ်အင်ရူးရဲ့တွေ့ရှိချက်တွေရတစင်သူတို့အစည်းအင်္ဂါစားတင်ပြီးလုံရင်းကောင်စီလူခွေအထွေထည်ညီလာခံကိုရောက်သွားပြီးတော့ဆုံးဖြတ်ချက်တွေထွက်လာမှာဒါပေမဲ့အထွေထည်ညီလာခံကဆုံးဖြတ်ချက်တခုချထားပြီးသားအဲ့ဒါကိုလည်းသူထပ်ပြီးမန်ရှင်သူတရားထပ်ပြတယ်မြန်မာနိုင်ငံမှာ ပြည်သူတွေများအာလူးရဆန်နာကိုလေဆာလိုက်နိုင်အောင်။ဒါကြောင့်ပြည်သူများဆန်နာကဘာလဲဆိုတာကွာသူကကဘာကိုချက်ပြလိုက်တာ။ပြည်သူများဆန်နာသည်သူတို့ကိုယ်တိုင်ဒီမိုစီလိုဂျင်တွေသူတို့ကိုယ်တိုင်ဖိနေမှုတွေညှိနှိုင်းမှုတွေလိုဂျင်တယ်။ကြောက်ပြည်သူတွေက energy အစိုးရကိုဖွဲထားပြီးသား။ energy အစိုးရကလေပြည်သူတွေကာကွယ်ဖို့အတွက် PDF ကိုဖွဲထားပြီးသား။အဲ့ဒီ PDF တွေ APDF တွေအရအရသိနေတယ်။နိုင်ငံတကာဥပဒေသားများကိုလေဆာလိုက်နိုင်မှာဆိုတဲ့ကုတ်တော့ကွန်တက်တွေအားလုံးထည့်ထားပြီးသား။တစ်မှတ်ကလည်းဒါကိုလေဆာလိုက်နိုင်ဘူးပြောတယ်။အဲ့ဒီအထဲမှာမှာပြည်သူများကိုယ်တိုင်က ဒီဒီဇိုင်းဆက်ရှင်လို့ခေါ်တယ်ပြည်သူများကိုတိုင်းစစ်အစိုးရကိုဆက်ရှင်လောက်ထားတာဆက်ရှင်ဆိုတာပိတ်ဆို့အယွံ့ထားတာအဲ့တော့မြန်မာနိုင်ငံပြည်သူများရဲ့ဆန္ဒကိုလေးစားပါလို့ပြောနေတယ်မတို့ကဘာကြီးကမြန်မာနိုင်ငံပြည်သူများကိုတိုင်းသတို့သတို့ဒီဒီစစ်အစိုးရကိုမကြိုက်တဲ့အတွက်တို့ကိုတိုင်းဆက်ရှင်လောက်ထားတဲ့အတွက်ငါတို့ကလည်း why won't we တို့ကိုကူညီနေတယ်အနေနဲ့မြန်မာနိုင်ငံ the well of the people of မြန်မာရဲ့ဆန္ဒကိုကူညီဖို့တွေ့တယ် why won't we ဆက်ရှင်လောက်ပို့လိုအပ်ပြီဆိုတာကိုဒီမျိုးမအောင်ပြရတယ်အဲ့ဒီတည်းမှာမှာ မင်းတို့ဒီကုလသမဂ္ဂကိုစားကုလသမဂ္ဂရဲ့အထွေထွေအဲဒီလူခွေကောင်စီမှာထိုင်နေတဲ့လူတွေကလူခွေရဲ့ကိစ္စကိုပြောနေတဲ့လူတွေအခုမြန်မာနိုင်ငံပြည်သူတွေရာတို့ရဲ့ plight တွေတို့ရဲ့ဒုက္ခတွေအားလုံးเนี่ยတို့တို့ရဲ့တရားမျှတမှုတွေကိုတောင်းဆိုနေပြီးကုလသမဂ္ဂဘောင်တည်းကနေမင်းတို့အဲ့ဒီချိန်မှာလှုပ်ပြီးဘုအချိန်ကြာပြီးပြီးတော့တစ်ကဘာလုံးကိုအမှန်တရားဖြစ်နေတာကိုမင်းတို့ကမင်းတို့ရဲ့အစီအင်္ဂံစာအုပ်နေတစ်ဆင့်ကဘာကြီးကိုတင်ပြပြီးဘုအချိန်ကြာပြီးလို့ တို့啊ပြက်ပြက်သားသားရှင်းရှင်းလင်းပြပြောသွားတယ်အစ်ဒီလေးမမစကားနဲ့ပြောနေရမယ်အချိန်မတော်ဘူးမင်းတို့ပြောနေရင်ဘယ်လိုပါဆက်ဆောင်နေတာ what we are waiting ဘာဝင်မင်းတို့ဆက်ဆောင်နေ delay က we are delay မင်းတို့ကြာကြာပြီးတော့နောက်ကျလေမင်းတို့နောက်ဆုံးနေလေသမိုးပြီပဲဝယ်တိုင်းယူရဖို့သေးလေးပဲအဲ့တော့ပြောချင်တာကအဲ့ဒီစကားရဲ့အထိပ်ပိုင်းမှာနောက်နောက်ဆက်တယ်မှာဒီချွန်မိုင်ရှင်ကြီးများဒီဘော်မနောက်ဆုံးမှာမဟုတ်ဘူးတို့တို့ဒီ တယ်လို့လည်းလိ aba, to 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 ု့လို့မရတော့ဘူး engagement နဲ့လို့လို့မရဘူးဆွေးနွေးညှိနှိုင်းလို့ကိုမရတော့ဘူးပြည်တွင်းမှာရှိတဲ့အဟားဟိုဆွေးနွေးညှိနှိုင်းခြင်းနိုင်ငံကြီးတမားတွေဘူးတော့နိုင်ငံရေးပါတီတွေပြောပြက်ပြက်သွားသွားပြောနေတာเนาะဆွေးနွေးညှိနှိုင်းလို့မရတော့သူတို့ကို leverage လုပ်ရတော့မှာသူတို့ကို leverage ရှိကိုねအထိတ်ညှိရတော့မှာဒါပေမဲ့ကုလသမဂ္ဂ mechanism ဖြစ်တဲ့အတွက်သူတို့ session ပဲပြောလို့ရမယ်လက်နေပိတ်ဆိုတာပြောလို့ရမယ်ပြည်သူတွေကိုကူညီဖို့ပဲပြောလို့ရမယ်စစ်တမ်းတွေဆိုလူပြောလို့မရဘူးဒါကုလသမဂ္ဂကစစ်တမ်းဟိုဟိုစစ်တမ်းပါအောင်အားပေးတဲ့အဖွဲ့အစည်းမဟုတ်ဘူး ငယ်ငယ်ရည်အဖွဲစီကမာကြီးကိုထိမ့်ညိနေတဲ့အဖွဲစီအဲ့တော့သူကဒီ leverage ကိုပြောသွားတာပြောချင်တာကဒီ쪽မိုင်ရှင်ကြီးများတိအနှစ်90လုံးအနှစ်90လုံးသူတို့ကဒီဘဏ္ဍာစကားမှနားမထောင်ဘူးသူတို့ကိုဆွေးနွေးညှိနှိုင်း engagement နဲ့လုပ်လို့ရတာမဟုတ်ဘူးအဲ့ဒါက ARCAN ကဝင်ပြီးတော့ပဏာဝင်ယူနေတာသူတို့ engagement လုပ်လို့နှထောက်ရှေ့အဖွဲစီဘုံအခြေခံဥတီကြီးပေါ်မမာနိုင်ငံဒီ mobilization ဖြစ်လာမှာမဟုတ်ဘူးမြန်မာနိုင်ငံပြည်သူပြည်သားများရဲ့တောင်းဆိုမှုကြောင့်ဖိအားတွေကြောင့် ပြောင်းလဲသွားအဲ့ဒါကအာစီယံကဝင်ပြီးတော့ပနာဝင်ယူနေပြီးတော့အဲသူတို့သူတို့လုံးလို့ပဲအမှန်နေအဲ့ဒါကြောင့်သူတို့ပဲဆက်လုပ်ပေးရစီဆိုတဲ့ပြောင်းဒီအာစီယံရဲ့စင်ဂျီဒါမဲ့မက်ဆာသောမတ်စ်အင်ဒရုကဒီစင်ဂျီကိုလုံးဝလက်မခံဘူးပြည်သူတွေကိုတိုင်ကကိုကစစ်တီစင်ဆက်ရှင်လို့ခေါ်တယ်ပြည်သူတွေကိုတိုင်ကစင်ဆိုးရရဲ့ဝင်ွေရလမ်းများကိုပိတ်ဆို့နေတာဖြစ်တဲ့အတွေ့အဲ့ဒါလေတပ်သေးအင်းနေတော့ထောက်ပြတယ်စင်ဆိုးရရဲ့အတီကထိုးမယ့်လူတော်ကြီးတော်ဘူးအန်ယူဂျီထိုးဆိုရင်အများကြီးထိုးတယ် အဲ့ဒီတဲကဆင်းဆိုးရရကိုပြည်သူတွေကပတ်စံမရသေးခြင်းဥစားကွက်ကွက်ကွင်းပေါ်စီတယ်သူအဲ့ဒါမျိုးအချက်လက်များတဲ့သူဒါထောက်ပြတယ်နောက်ဆင်းဆိုးရရရဲ့မတရားဖိနှိပ်မှုတွေလူသားမျိုးနဲ့ပေါ်ဖြစ်နေကိုရွာတွေကိုဘုံချေတာရွာတွေကိုတရရလုံးမိရှုတာကလင်းငွေများကိုဖမ်းဆီးတာလို့ပြတော့မိဘကိုဖမ်းလို့မပြီးတဲ့အချိန်မှာဒီငါးလသားအရွယ်ရှိတဲ့ဒီ20ဝရှိတဲ့ကလင်းငွေဦးများမှာအစာဖမ်းဆီးတာကလင်းငွေ95ရာကိုတက်ပြတ်လိုက်တာ ပြီးတော့ဒီကျမ်းမာရေးကျမ်းမာရေးအဆောက်အဦ100ကျော်ကိုဖျက်ဆီးနေတာဖန်ဆီးနေတာဝရန်ထုံနေတာပြီးတော့တပ်မတော်သားများနဲ့ရဲများကိုယ်တိုင်ဒီဘက်ကိုပြည်သူရင်ခွင်ထဲကိုပါလာတာပြီးတော့ဒီဗိုလ်လောင်းတင်တန်းချောင်းကဘယ်သူမှရှောက်မဲ့လူမရှိတာဒါတွေအားလုံးကသူကွက်ကွက်ကွင်းကွင်းနဲ့အထောက်ဓာပေါင်းမြောက်များစွာနဲ့သူကတင်ပြသွားတာဖြစ်တဲ့အတွက်ကျွန်တော်အမြင်ပြောရရင်တော့အစည်းအဝေးကံစားတီအလွန်အမင်းကောင်းတယ်ကပ္ပနိုင်ငံသူနိုင်ငံသားများကပ္ပအကောင့်ဆောင်များကပ္ပနိုင်ငံကိုယ်စားလှယ်များကညှင်းလို့မရတဲ့အစည်းအဝေးကပါ အဲ့ဒါကြီးကျွန်တော်တို့ tradition comedy အတွက်လည်းအများကြီးအထောက်အကူပြုမယ်ကျွန်တော်တို့ဥကျုံမိုးထုံးရဲ့ NUG အစိုးရကိုပြည်သူတွေတို့နိုင်ငံငရကအထောက်ခံလာလို့လေအများကြီးအထောက်အကူပြင်မယ်ဆိုတဲ့အကြောင်းကိုကျွန်တော်မီးမောင်းထိုးပြလိုရင်းကျွန်တော်အနေနဲ့ကတော့ဒီအစီအဉ်ကံစားစီအမှန်တရားကိုအနီးစပ်ဆုံးပြောတော်အစီအဉ်ကံစားလို့ပဲပြောပြပါစီမဆတ်သွမ်းဘတ်အင်ထူကိုလည်းအထူးကျေးဇူးတင်ပါတယ်အားလုံးမင်္ဂလာပါရေတို့ဘုံနိုင်ကုန်နိုင်ရပါမည်အားလုံးမင်္ဂလာပါခင်ဗျာ